맛은 무바와 과연 이해 안 돼요, 맛. 이해는 이해하는 이 말이. 오케이, 이해하래. 뭐이? 오케이, 다시. 이해하래 넘. 오케이, 오케이, 다. 마음에 있으면 아로 미라 마시 우에 대세하면 세아 자세하면 피자에 산리송 대세하면 세아 자세하면 아로 유대서 그로 마시 드네 우와로 세아이 세아이 다다들레에 대야드우 소에 사오 리리아 니뷰 대야 슈마 봉리리우 신신 슈마 봉리리우 냐우 비마 피바레 တရားဆရာဆန္ဒစွာဆရာကြီးဒေါက်တာတင့်လေရဲ့ principle လေးဖြစ်တဲ့ခန္ဓာဉာဏ်ရောက်ဆိုတဲ့စကားလုံးလေးလေးလုံးပေါ့နော်ဆရာကြီးတို့ဒီနေ့ကလည်းရှင်းပြပေါ့နော်အဲဒီစကားလုံးလေးလေးလုံးမှာခန္ဓာရဲ့ဉာဏ်ရောက်ဆိုတဲ့စကားလုံးလေးလေးလုံးပေါ့နော်အဲဒီလုံးလေးကိုတော့ခန္ဓာဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်ကိုပြည့်ပြည့်စုံစုံနဲ့မမှုမတိတာတွေမှာထပ်ပြီးဖြည့်ပြီးတော့ရှင်းပြမနေ့ကမမဆန်အကုန်လုံးရှင်းပြပေးသွားပါမယ်ခန္ဓာဆိုတဲ့အကြောင်းလေးကိုလေရှင်းပြပေးထားပါမယ်ခန္ဓာဆိုတဲ့အကြောင်းလေးကိုကုသိုလ်ယူပြီးမျှဝေပြီးရှင်းပြပေးထားပါမယ်အဲ့တော့ဒီခန္ဓာမှာဉာဏ်ရောက်ဖို့အတွက်ဆိုရင်အရင်ဆုံးစလုပ်ရမှာလို့သတိထားတတ်မှာပေါ့နော်သတိထားတတ်ဖို့တော့အလွန်အရေးကြီးပါတယ်တရားအားထုတ်မှုနဲ့တရားအားထုတ်မှုတန်းတန်းလျှောက်မှာအခြေခံအကျဆုံးနဲ့အဓိကအကျဆုံးဖြစ်ပါတယ်သတိထားတာလမ်းမမှန်ရင်တော့တရားမတွေ့နိုင်ဘူးပေါ့နော်တတိထားဖို့အတွက်ကနမ်းမှန်မှန်နဲ့နည်းလမ်းမှန်ဖို့အရေးကြီးပါတယ်။အားကြောင့်မို့ဒီဆရာကြီးရဲ့ Sunday School မှာအဓိကနည်းလမ်းစနစ်တကျဖြစ်တဲ့ principle လေးကတော့အဓိကအကျဆုံးလေးကတော့စိတ်အေးနဲ့တတိထားဆိုတဲ့ principle လေးပေါ့နော်။အဲ့ principle လေးကလည်းလူတိုင်းနဲ့တည်းအဝင်ကြံကြားဖြစ်တဲ့လူတိုင်းနဲ့ထားလိုက်တာနဲ့ဒီစိတ်အေးနဲ့တတိထားလိုက်တာနဲ့စိတ်အေးချမ်းမှုနဲ့ရလာတဲ့တတိဝရိယသမာဓိပညာတွေဖြစ်လာတဲ့ဟာကိုအကုန်လုံးရဲ့အဖြစ်လည်းသိရပါတယ်အကုန်လုံးရဲ့အဖြစ်လည်းကြားရပါတယ်အဲ့လိုပဲမို့လို့လေစိတ်အေးနဲ့ဆရာကြီးသင်ပေးလိုက်တဲ့စိတ်အေးနဲ့တတိထားဆိုတဲ့ဟာတွေကိုလုံးတက်လာတဲ့အခါမှာဒီရုပ်တွေကိုလည်းတွေ့လာတယ်ဒါမို့လို့ရဲ့ကိုယ်တွေ့လေးလည်းဖြစ်ပါတယ်ဓမ္မမိတ်ဆွေအားလုံးလည်းစိတ်အေးနဲ့တတိထားလို့တတိထားတတ်တယ်တတိထားလိုက်တဲ့အတွက်ကြောင့်လည်းဒီရုပ်ရဲ့သဘောတဘာဝလေးတွေကိုလည်းတွေ့လာခြင်းဖြစ်ပါတယ်သားဆရာကြီးရဲ့အဓိကအကျဆုံး principle လေးဖြစ်ပါတယ်။စိတ်အေးနဲ့တည်ထားတတ်ဖို့ကအရေးအဝေးကြီးပါတယ်။အားကြောင့်စိတ်အေးနဲ့တည်ထားဖို့အတွက်ဆိုရင်တည်ဆိုတဲ့အရာလေတည်တရားထိုင်နေမှာမဟုတ်ပါဘူး။တရားထိုင်နေအစမှာအလယ်မှာအဆုံးမှာတည်နေအမြဲတမ်းထားတတ်မှသာတရားတွေ့နိုင်မှာဖြစ်ပါတယ်။အဲ့လိုတရားတွေ့ဖို့အတွက်ဆိုရင်တည်ရအရေးအရေးကြီးလိုအပ်ပါတယ်။ဉာဏ်အရေးကြီးလိုအပ်တဲ့တည်ရလည်းထားခြင်းတို့ထားလို့မရပါဘူး။စိတ်အေးနဲ့ထားမှတည်ရစေအေးရတတိဖြစ်မှာပဲဒီကိုရှုမဲ့အရှုခံတွေတွေ့လာမှာဖြစ်ပါတယ်စေအေးနဲ့ထားဖို့တတိအတွက်ဆိုရင်တော့မို့အဓိကပြောနေကြစကားပါပဲစိတ်ကိုအဖို့လုပ်တယ်မလို့ပေါ့နော်စိတ်ကိုအဖို့လုပ်တယ်မလို့မတွေးတဲ့အလုပ်မလုပ်ဘူးရှာတဲ့အလုပ်မလုပ်ဘူးညော်တဲ့အလုပ်တွေမလုပ်ဘူးတတိထားတဲ့အလုပ်လေးကိုပဲအေးအေးစစ်စစ်လေးပဲတတိထားနေရင်မို့လို့တတိလေးထားလာနိုင်ရယ်ဆိုရင်တတိလေးနဲ့စတူဝရိယလေးရှိလာမယ်တမာတိလေးထပ်ဖြစ်လာမှာပေါ့နော်အဲ့ဒါမှလည်းမို့လို့ရုပ်တရားနဲ့တရားတွေဆက်ပြီးရွှေမှတ်ပေါင်းများလို့ရမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့တတိဒီအခြေခံအကျဆုံးဖြစ်ပါတယ်အဲ့ဒါကြောင့်မို့တတိပဋ္ဌာန်တရား၄ပါးလုံးမှာဆိုရင်လေတတိဒီအခြေခံအကျဆုံးတရားဖြစ်ပါတယ်အဲ့ဒါကြောင့်မို့တတိထားတတ်ဖို့ဒီအလွန်အရေးကြီးဆုံးဖြစ်ပါတယ်ရှင်တတိထားတတ်မှပဲအဆအုပ်ဆုံးဖြစ်တဲ့တတိထားတတ်မှပဲတရားကိုရှာလို့တွေ့မှာဖြစ်ပါတယ်တရားတွေ့နိုင်မှာဖြစ်ပါတယ်ဒီတတိပဲနဲ့ထားလို့မရပါဘူး။ဘာကြောင့်တတိပဲထားလို့မရဘူးဖြစ်တာလဲဆိုရင်တတိစိတ်ဆိုတာတထားတိုင်းတော့ရောက်ချင်တာရောက်နေတဲ့သဘောတဘာမှရှိတယ်။အဲဒါကြောင့်မို့ရောက်ချင်တာရောက်နေတဲ့စိတ်ကိုမိုးကအတင်းဖိချုပ်ပြီးတော့လဲထားလို့မရပါဘူး။ဖိချုပ်ပြီးထားမယ်ဆိုရင်လည်းခဏပဲရမယ်ပေါ့နော်။အဲတော့မိမိရဲ့ကိုယ်မှာဒီစိတ်တွေနေဖို့ဒီမိမိရဲ့စိတ်ကိုယ်မှာဒီတတိတွေစိတ်တွေရှိဖို့အတွက်ဆိုရင်တတိတွေနဲ့စတာ။စိတ်ရဲ့စိတ်မှာအဖို့လုပ်တယ်မလို့ဘူး။ရှာတဲ့လုံမလုံတွေးတဲ့လုံမလုံညှော်တဲ့လုံမလုံပဲ ਨੇ တတိထားနေတဲ့လုံလေးတစ်ခုကိုပဲလုံမယ်ဆိုရင်စိတ်အေးတဲ့တတိလေးဖြစ်လာမှာပါစိတ်အေးတဲ့တတိလေးဖြစ်လာပြီဆိုရင်စိတ်အေးတဲ့တတိတစ်ခုတည်းနဲ့လည်းမရအောင်တတိဆိုတာတော့ဒီအာယုံပေါ်မှာကြာကြာနေဘူးပေါ့နော်အဲ့တော့တတိလေးကြာကြာနေဖို့အတွက်ဆိုဝရိယလေးနဲ့တွဲထားပေးရပါမယ်ဒီဝရိယလေးကလည်းမလုပ်ပေးလဲဆိုရင်ဝရိယလေးကတတိလေးဆက်ခါဆက်ခါဒီအာယုံလေးပေါ်မှာရှိနေနိုင်မှုတော့ဝရိယလေးကလည်းတွန်းတင်ပေးရပါမယ်
ဝရိယလေးအလုပ်ပေါ့နော်တတိနဲ့ဝရိယလေးတွဲလာပြီပေါ့တတိနဲ့ဝရိယလေးတွဲပြီးလုပ်လုပ်နေရအဲ့လိုတတိနဲ့ဝရိယလေးဆက်ခါဆက်ခါတတိလေးဆက်ခါဆက်ခါဒီအာယုံမှာရှိလာပြီဆိုတော့မှအရှုခံလေးရဒီအရှုခံလေးမလုပ်အောင်တတိလေးနဲ့ဆက်ထားအရှုခံလေးထင်ရှားလာမယ်အရှုခံလေးထင်ရှားလာပြီဆိုရင်အရှုခံမလုပ်အောင်တတိလေးနဲ့ဝရိယလေးနဲ့ထိန်းထားတတိနဲ့ဝရိယလေးထိန်းပြီးတော့မှတတိနဲ့ဝရိယလေးစတိုင်စတိုင်ဖြစ်နေပြီဆိုတော့မှအရှုခံရဲ့သဘောတဘာလဘဝလေးကိုလည်းတွေ့လာမှာဖြစ်ပါတယ်အရှုခံရဲ့သဘောတဘာဝလေးကိုလည်းတွေ့ပြီဆိုရင်စိတ်တွေလည်းအေးချမ်းနေမယ်အရှုခံရဲ့သဘောတဘာဝလေးကိုလည်းတွေ့နေစိတ်တွေဘေးထွက်နေဦးမှာပဲစိတ်တွေကသွားကျင်နိုင်သွားနေပါလေစိတ်ရဲ့သဘောတဘာဝရောက်ချင်တဲ့နေရာရောက်နေတယ်စိတ်တွေဘေးထွက်နေမယ်ဆိုရင်လည်းစိတ်အေးလေးနဲ့တတိပြန်ထားမယ်သူလွင့်သွားတယ်ဆိုရင်လည်းသူ့နေရာစိတ်ကသူ့အာယုံရွေ့နေရာကိုပဲတတိလေးနဲ့ဝရိယလေးနဲ့ပြန်ထားပေးရအဲကြောင့်တတိနဲ့ဝရိယစတူရှိနေရမယ်တတိနဲ့ဝရိယညံ့နေရမယ်တတိနဲ့ဝရိယညီးနေရမယ်အဲ့လိုတတိနဲ့ဝရိယညီးနေမှာမျိုးဆက်ပြီးတော့ရုပ်တဘောတွေရုပ်တဘာဝတွေတွေ့ဖို့အတွက်တမာတိတွေရလာမှာဖြစ်ပါတယ်အဲကြောင့်အရင်ဆုံးအရေးကြီးဆုံးဒီတတိဖြစ်ပါတယ်စိတ်အေးနဲ့တတိထားနိုင်မှုအရေးကြီးတယ်စိတ်အေးနဲ့တတိတွေကိုယ်ပေါ်မှာထားနိုင်ပြီဆိုရင်ဒီဝရိယလေးပါတွေ့ထားပြီးမယ်ဒီတတိတွေနဲ့အရှုခံလေးပေါ်မှာဆက်ခါတည်နေနိုင်မှုအတွက်ဝရိယလေးနဲ့စာတူလေးဖြစ်အောင်ထားပေးနိုင်တော့မှာမို့လို့ဂျိုတဘောတွေကိုတွေ့မယ်နန်တဘောတွေကိုတွေ့မယ်တမာတီလေးဖြစ်လာမှာဖြစ်ပါတယ်အဲ့လိုတမာတီလေးရနိုင်မှုအတွက်ဆိုရင်ဘယ်လိုဆက်ရှုရမလဲဆိုရင်ကိုယ်မှာထင်ရှားတဲ့တစ်ခုခုတတိထားမှာပေါ့ကိုယ်မှာထင်ရှားတာရအများကြီးရှိတယ်နော်ကိုယ်မှာထင်ရှားတာတစ်ခုခုတတိထားမယ်မထင်ရှားသေးရင်လည်းမရှာစရာမလိုရှာနေအဖို့လို့တွေဖြစ်တဲ့အတွက်ကြောင့်ဆရာကြီးရဲ့ principle လေးဖြစ်တဲ့စိတ်အေးနဲ့တည်ထားမယ်စောင့်ကြည့်မယ်စောင့်ကြည့်တဲ့အလုပ်ကိုပဲလုပ်မယ်ရှာတဲ့အလုပ်မလုပ်ဘူးမျှော်တဲ့အလုပ်မလုပ်ဘူးတွေးတဲ့အလုပ်မလုပ်ဘူးစောင့်ကြည့်တဲ့အလုပ်ပဲလုပ်မယ်နှစ်ခုပဲလုပ်မယ်စိတ်အေးနဲ့တည်ထားမယ်စောင့်ကြည့်မယ်စိတ်ရှိရှိလေးနဲ့စောင့်ကြည့်ဒီအလုပ်နှစ်ခုပဲလုပ်မယ်အဲ့တော့1နှာခေါင်းနာသီးဝါတို့1ဘိုက်တို့ခြေလက်စသည်ဖြစ်ပေါ့နေရာခေါ်ဝေါ်တွေဒါမတူပါရှိမယ်ခန္ဓာတစ်ခုလုံးမှာရှိနေတဲ့ယုတ်တရားတွေပြနေတဲ့ယုတ်တရားတွေကတော့အတူတူပဲဝမ်ပိုက်မှာလည်းပူရာတိုးတာပဲပြတယ်နှာခေါင်းမှာလည်းပူရာတိုးတာပဲပြတယ်ခြေရင်လက်တွေမှာလည်းဒီပထဝီတေဇောအာဘောဝါယောဆိုတဲ့တည်ကြည်လေးပါပဲပြတော့နေရာတွေကခေါ်ဝေါ်တွေကမတူတာခန္ဓာတစ်ခုလုံးမှာရှိတဲ့ယုတ်တဘောတွေဓာတ်တဘောတွေကတော့အတူတူပဲရှိတယ်အပြည့်ပဲရှိနေတာဖြစ်တယ်အဲကြောင့်မို့နေရာခေါ်ဝေါ်တွေကြတော့ပြင်းပြလို့ခေါ်ပါတယ်အဲပြင်းပြမှာရှိနေတဲ့တရားတွေကိုပူတဘောတူတဘောတင်းတဘောလေးကိုပရမတ်လို့ခေါ်ပါတယ်အဲကြောင့်မို့ဒီ1 by 2နှာခေါင်းကိုခြေတို့ဒီကိုယ်လုံးမှာရှိနေတဲ့ပြဉ္ညာတွေကိုဒီပြဉ္ညာတွေမှာရှိနေတဲ့ပရမတ်တွေကိုတွေ့တာမဟုတ်ဘူးတရားကိုတွေ့ခြင်းဖြစ်ပါတယ်ဒီအဓိကကတော့ပရမတ်ကိုတွေ့ဖို့လိုပါတယ်ပရမတ်ကိုတွေ့ဖို့အတွက်ဆိုရင်ဘယ်မှာရှာရမလဲဆိုပြဉ္ညာမှာပဲရှာရပါတယ်ပြဉ္ညာမှာပဲရှိရအောင်အဲဒါကြောင့်မို့မူပြဉ္ညာကိုလည်းတွေ့နေမယ်ပရမတ်ကိုလည်းတွေ့နေမယ်ပြဉ္ညာမှာပရမတ်တွေရှိနေတယ်အဲပြဉ္ညာမှာပရမတ်ကိုတွေ့မှာမူလေးတရားတွေ့ရဖြစ်ပါတယ်အားကြောင့်မို့တရားတွေ့ဖို့အတွက်ဆိုရင်ပြဉ္ညာကိုလည်းသိရမယ်ပရမတ်ကိုလည်းသိရအောင်နဲ့အဲမှာပြဉ္ညာနဲ့ပရမတ်ကိုအရောတွေလည်းမူတွေ့နေမှာဖြစ်ပါတယ်အဲ့လိုမျိုးတတိထားလိုက်တာနဲ့တတိထားလိုက်လို့တနည်းအားဖြင့်တစ်ခုတွေ့ပြီဆိုရင်တရားအထုံးမှုစလို့ရပြီပေါ့နော်တရားအထုံးမှုကိုဘယ်လိုစမလဲဆိုရင်တတိထားလိုက်တဲ့ခန္ဓာကိုယ်တစ်ခုမှာတတိထားလိုက်တယ်တနည်းနေရာမှာတတိထားရဲ့ဆိုတော့ဒီနေရာမှာတစ်ခုကိုတတိထားလိုက်ဆိုရင်တွေ့လာမှာဘာတွေတွေ့လာမလဲဆိုရင်နှာသီးဝကိုတတိထားရင်လည်းဝင်လေထွက်လေကိုတွေ့ပြန်ပေါ့နော်ဝမ်ပိုက်ကိုတတိထားရဲဆိုရင်ပေနေဖောင်းလေကိုတွေ့လာမယ်လက်နှစ်ခုထပ်ထားတာကိုတတိထားရင်လည်းလက်ကိုတွေ့မယ်အဲ့လိုမျိုးတစ်ခုခုကိုတွေ့ပြီဆိုတာနဲ့အာထုံးကိုမူလို့စလို့ရတယ်တစ်ခုတွေ့ရဲဆိုတာမူလို့အရှုခံအာယုံတွေ့လိုက်တာပေါ့နော်နေကိုတွေ့ရဲဆိုတာဒါမူရဲ့အရှုခံအာယုံလေးပဲနော်ဝမ်ပိုက်မှာပေနေဖောင်းတာကိုတွေ့ရဲဆိုတာလည်းမူရဲ့အရှုခံအာယုံလေးပဲလက်နှစ်ခုကိုတွေ့ရဲလက်နှစ်ခုထပ်ထားတာကိုလက်ကိုတွေ့ရဲဆိုတာလည်းမူရဲ့အရှုခံအာယုံလေးပဲပေါ့နော်ဒီအားဆိုရင်မူတရားအထုံးမှုစလို့ရပြီစေအေးလေးနဲ့တတိထားပြီးစောင့်ကြည့်မယ်ဒါလေးပဲလုပ်မယ်အရှုခံတွေ့လဲစေအေးနဲ့တတိထားမယ်စောင့်ကြည့်မယ်ဒါပဲလုပ်မယ်အရှုခံမတွေ့သေးဘူးဆိုရင်လည်းစေအေးနဲ့တတိထားမယ်စောင့်ကြည့်မယ်ဒီလုပ်ဖို့ပဲလုပ်မယ်ရှုမှတ်တဲ့စိတ်ထားတော့ဒီစိတ်ထားလေးနဲ့ပဲရှုမှတ်အရှုခံလေးကတော့ပြောင်းနေမယ်အရှုခံမတွေ့သေးတာဖြစ်မယ်အရှုခံတွေ့နိုင်တဲ့စေအေးနဲ့တတိထားမယ်ဒီလုပ်ဖို့ပဲဆက်လုပ်ပေးရမှာပေါ့နော်အဲ့တော့ဘာလို့ပဲတွေ့တွေ့တတိစက်ထားမယ်တွေ့တာကိုပဲရှုမယ်ပြတာကိုပဲဆက်ရှုမယ်အရှုခံလေးတွေ့လာပြီဆိုရင်ဘာဝဲတွေ့တွေ့သတိထားမယ်လေကိုတွေ့လေလေကိုပဲသတိထားမယ် 1 by ပိန်နာဖောင်းတာတွေတွေ့နေပိန်နာဖောင်းတာတွေကိုပဲသတိထားမယ်လက်နက်ခုထပ်ထားတာကိုတွေ့နေလေလက်နက်ခုထပ်ထားတာကိုပဲသတိထားမယ်သူတွေ့နေတာကိုပဲသတိထားမယ်ပြနေတာကိုပဲဆက်ပြီးသတိထားမယ်အဲ့တော့စောင့်ကြည့်မယ်သတိထားမယ်ဒီဟာကိုပဲဆက်လုပ်အဲ့တော့ဝင်နေလေးမှာ
ဝင်လေထွက်လေကိုရှုရဆိုရင်လေဝင်လေလေးကိုတတိယအဆက်မပြတ်ထားနိုင်ရင်ဝင်လေလေးမှာလေလေးထွက်သွားတယ်လေလေးဝင်လာတယ်အဲ့ဝင်သွားတယ်ထွက်သွားတယ်နေရာလေးမှာလေဝင်အောင်တည်နေလေရတယ်ထွက်သွားအောင်တည်နေလေရတယ်ဒါမှမဟုတ်နှစ်ခုလုံးတည်နေလေရတယ်အဲ့တော့ဝင်လေထွက်လေလေးမှာတတိယအဆက်မပြတ်ထားနိုင်ရင်စိတ်လေးကတည်ငြိမ်လာမယ်ကြည်လင်လာမယ်အေးချမ်းလာမယ်ဟုတ်ကိုကဝင်လေထွက်လေနဲ့အရှုခံအာရုံမျိုးလည်းတွေ့နေပြီကိုယ့်ရဲ့စိတ်လေးကလည်းတည်ငြိမ်နေပြီအေးချမ်းနေပြီဆိုတာဒါတရားရှုမှတ်တဲ့သူရဲ့စိတ်မှာအလိုလိုတည်လာမှာဟောဒါဒီတမာတိရလာပြီစိတ်တွေတည်ငြိမ်လာပြီစိတ်တွေအေးချမ်းလာပြီဒါတမာတိရလာပြီเนาะတမာတိရလာပြီဆိုရင်မိမိရဲ့စိတ်မှာတမာတိလေးဖြစ်လာပြီဆိုရင်ဒီယုံဒီယုံတဘောလေးတွေ့ဖို့ဖြစ်လာပြီเนาะဒီတမာတိလေးနဲ့ဆက်ထားပြီးတော့ကြည့်နိုင်မယ်ဆိုရင်ယုံတဘောလေးတွေ့လာမှာဖြစ်ပါတယ်အဲ့တော့ယုံတဘောလေးတွေ့ဖို့အတွက်ဆိုရင်လေမှာဆိုရင်လေကနှာခေါင်းဝါမှာနှာခေါင်းဝါကိုတိုးပြီးဝင်သွားတာအထိပြီးဝင်သွားတာကိုတွေ့မယ်နှာခေါင်းဝါကိုလေတိုးလာလို့ရှုမယ်ဆိုရင်နှာသီးဝါကိုရှုမယ်ဆိုရင်နှာသီးဝါမှာလေလေးတိုးထိသွားတာလေးကိုရင်တည်လေလေးထိသွားမယ်ထိသွားမယ်အဲ့ထိသွားတဲ့နေရာလေးမှာဗာခံစားချက်လေးရှိတယ်ဆရာအမြဲမေးနေကြလေဝင်သွားတယ်ဟုတ်ပြီလေဝင်သွားတာဘယ်လိုခံစားထိသွားတယ်ထိသွားတဲ့နေရာမှာဗာခံစားချက်လေးရှိတယ်တိုးသွားတဲ့ခံစားချက်လေးရှိမယ်၊နှွေးသွားတဲ့ခံစားချက်လေးရှိမယ်၊အေးသွားတဲ့ခံစားချက်လေးရှိမယ်။အဲ့ဒါဒီလေရဲ့သဘာဝပဲ။လေရဲ့သဘာဝဒီတိုးတဲ့သဘာဝရှိမယ်၊လှုပ်တဲ့သဘာဝလေးရှိ။ဒါလေရဲ့သဘာဝ၊လေရဲ့သဘာဝကိုစတွေ့ပြီ။လေရဲ့သဘာဝကိုတွေ့တာဒီရုပ်ကိုတွေ့တာဖြစ်တယ်။ဝါယောရုပ်ကိုတွေ့တာဖြစ်တယ်။ဝါယောရုပ်လို့လည်းခေါ်တယ်ပေါ့နော်။ဝါယောရုပ်ကိုတွေ့တာဖြစ်တယ်။အဲ့တော့ရုပ်ကိုစတွေ့ပြီ။လေရဲ့နန်းကောင်းကဝင်နေထွက်နေတဲ့ပုံရိပ်တွေလည်းတွေ့လာတယ်။ပုံရိပ်ဆိုတာလေလေးဝင်သွားတာအထိသွားတဲ့နေရာလေးမှာလေလေးတိုးသွားတဲ့နေရာလေးမှာအမြောင်းလိုက်လေးတိုးသွားတယ်ထစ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 ်လေးတိုးဝင်သွားတယ်အဲ့လိုလေပုံရိပ်လေးမှာတွေ့လာတယ်အဲ့ပုံရိပ်တွေတွေ့လာတာတမာတိဖြစ်နေလို့အဲ့ပုံရိပ်တွေကိုကိုကဆက်ရှုနေမယ်ဆိုရင်ကိုယ့်ရဲ့လမ်းကြောင်းကတမာထလမ်းကြောင်းဖြစ်သွားတယ်တမာထတမာထလမ်းကြောင်းလို့ခေါ်တယ်ပေါ့တမာထရှုနေလို့ခေါ်တယ်တမာထဖြစ်သွားတယ်အဲ့တော့ကိုကဝိပဿနာကိုရှုမယ်ဆိုရင်လေရဲ့တိုးတဲ့သဘာဝအထိရဲ့သဘောပဲတွေ့မှာဝိပဿနာဖြစ်တယ်အဲ့တော့ကိုကဆရှုပြီဆိုရင်ပုံရိပ်တွေလည်းတွေ့မယ်ရုပ်ရည်သဘောတဘာဝလေးတွေတွေ့တယ်အဲ့ဒါလေးကိုကိုကသတိထားတတ်သတိထားတော့မှကိုပေါင်းဆက်ရှုရမယ်ဆိုတာသိမှာပေါ့နော်အဲဒါကြောင့်မို့ရုပ်မှာဆိုရင်ရုပ်ကိုဆတွေ့ပြီဆိုရင်ရုပ်ရည်ပုံရိပ်လေးတွေလည်းတွေ့နေမယ်ပုံရိပ်လေးတွေတွေ့နေမယ်တိုးတဲ့သဘာဝလေးတွေ့မယ်နှွေးတဲ့သဘာဝလေးတွေတွေ့နေမယ်အေးတဲ့သဘာဝလေးတွေတွေ့နေမယ်အဲ့တော့ကိုကပုံရိပ်ဘက်ကိုလိုက်နေမယ်ဆိုရင်သမထဘက်ဖြစ်သွားတတ်တယ်ဒီရုပ်ရည်သဘောတဘာဝတိုးတဲ့သဘာဝလေးတိုးတဲ့သဘောတိုးတဲ့သဘာဝလေးကိုပဲသိနေမယ်တိုးတဲ့သဘာဝလေးကိုပဲဆက်ရှုနေမယ်ဆိုရင်วิปัสสนาလမ်းကြောင်းကိုရောက်ပြီအဲဒါဆိုရင်တရားရှုမှတ်တဲ့လမ်းကြောင်းကိုရောက်ပြီเนาะအဲ့တော့မှဆရှုတဲ့အခါမှာတော့ပုံရိပ်တဲ့သဘာဝလေးကရောပြီးမြင်နေမယ်ရောပြီးတွေ့နေမှာပေါ့နော်အဲဒါကြောင့်မို့လောလောဆယ်မှာတော့ဆရှုပြီဆိုရင်ပုံရိပ်တဲ့သဘာဝကိုရှုစရာတစ်ခုပဲရှိတယ်လို့အရင်ဆုံးသဘောပေါက်ထားရမယ်လို့ဆရာကြီးကဒီစာအုပ်လေးမှာမျှဝေပေးထားပါတယ်အဲဒါကြောင့်မို့မိုးရွာရှုပြီဆိုရင်ပုံရိပ်တွေလည်းတွေ့မယ်တွန်းနေတဲ့သူ့ရဲ့ကျုပ်တွေရဲ့သဘောတဘာဝလေးတွေတွေ့နေမယ်အေးနေတဲ့သဘောတဘာဝလေးတွေတွေ့နေမယ်ဒီသဘောတဘာဝလေးတွေ့နေမယ်ဆိုတာသတိထားမိလာလိမ့်မယ်ပေါ့နော်ဒါမိုးမိုးဟိုခန္ဓာကိုယ်ကြီးမှာစပြီးသတိထားလိုက်တဲ့အခါမှာတတိဝရိယတမာတိလေးဖြစ်လာတဲ့အခါမှာကျုပ်သဘောလေးတွေ့လာတဲ့သဘောလေးတဘာဝလေးပေါ့နော်ကျုပ်သဘောလေးတွေ့လာပြီဆိုရင်အရှုခံမှန်ပြီအရှုခံလည်းမှန်တဲ့အတွက်ကြောင့်ဝိပဿနာလမ်းကြောင်းကိုလည်းရောက်ပြီပေါ့နော်အဲ့ဒါဆိုရင်တရားတွေ့ပြီပေါ့နော်တရားတွေ့တဲ့နိလန်လေးပေါ့နော်ဟုတ်အဲ့ကြောင့်မို့တတိဆိုတာလည်းအရေးကိုရေးကြည့်ပါတယ်တတိဆိုတာမိုးဆိုတာဟိုဟာနာဘူးတာတော့ဆရာဦးတေစနီဆရာတော်ဘုရားဦးတေစနီကအကျံအလုပ်ပေးတရားလေးမှာနာဘူးတာလေးကတော့ဆရာတော်ဘုရားကြီးကဘယ်လိုမျိုးပြောလဲဆိုတော့ဟိုဟာပေါ့ငင်နာကိုတိလားလို့မေးတယ်ပေါ့နော်ငင်နာကိုတိသလားလို့မေးတယ်နောက်ထပ်လည်းထပ်မေးတယ်ဆရာတော်ဘုရားကငင်သလားလို့မေးတာမဟုတ်ဘူးပေါ့နော်ငင်နာကိုတိလားလို့မေးတာလို့ပြောပါတယ်အဲ့တော့ငင်နာကိုတိဖို့အတွက်ဆိုမိုးကဒီတိုင်းမသိငင်နာကိုတိဖို့အတွက်ဆိုတတိရှိမှတိကိုယ်စိတ်မှာသတိရှိနေရမယ်ကိုကသတိထားတတ်အောင်ကိုကသတိနဲ့ညီတတ်မှမြင်တာကိုသိမျက်စိဖွင့်လိုက်တာလည်းအကုန်လုံးကတော့မြင်နေရပဲသိသလားဆိုတော့မသိသိဖို့အတွက်ဆိုရင်သတိထားကိုယ်စိတ်မှာသတိရှိနေရမယ်ကိုကသတိနဲ့ညီတတ်သတိရှိနေမှာသတိနဲ့ညီတတ်တော့မှမြင်နေဆိုတဲ့သိမယ်ကြားတယ်ဆိုတဲ့သိမယ်အားကြောင့်မို့ဘူးကသတိရှိနေဘူးကအရင်အရေးကြီးပါတယ်သတိဆိုတဲ့တရားရှိနေဘူးကုသိုလ်လားအကုသိုလ်လားဆိုတာလည်းခေါ်ကြတတ်ကုသိုလ်တွေဖြစ်နေတယ်ဆိုရင်လည်းကုသိုလ်တွေတိုးပေါင်းလို့ရတယ်အကုသိုလ်တွေဖြစ်နေတယ်ဆိုရင်အကုသိုလ်တွေမဖြစ်အောင်ရပ်တန့်လို့ရတယ်
အားကြောင့်တတိဆိုတဲ့တရားဒီအရာကိုရေးကြည့်ပါတယ်တရားအားထုတ်မှာမဟုတ်ပါဘူးဘုလိုလှူရှားသွားလာနေတဲ့အချိန်မှာလည်းတတိဒီအရာကိုရေးကြည့်ပါတယ်အားကြောင့်ကိုယ်တတိနဲ့ကိုယ်နေဆိုတဲ့ဆရာကြီးရဲ့ principle လေးဖြစ်တဲ့အရင်ရေးကြည့်ရဲ့ principle လေး၄တောင်ကွက်လေးတွေမှာပါတယ်ကိုယ်တတိနဲ့ကိုယ်နေဆိုတဲ့ဒီတရားလေးကအရာကိုရေးကြည့်ပါတယ်ကိုယ်တတိနဲ့ကိုယ်နေတော့ဘူးဆိုရင်ဆိုတာအတွက်ဆိုရင်ဘုရားမြင်တာနဲ့သိရမယ်ကြားတာနဲ့သိရမယ်စားရင်လည်းသိရမယ်အဲ့တိတတိလေးရှိနေမှာဘုရားကိုယ်တတိနဲ့ကိုယ်နေနိုင်မှာဖြစ်ပါတယ်ကိုယ်တတိနဲ့ကိုယ်နေနိုင်လို့အတွက်ဆိုရင်အာယုံမှာကန့်ကျင်မှုမရှိဘူးအာယုံမှာစိုက်မှုမရှိဘူးအာယုံတတိအာယုံမှာကြီးတွေမှုမရှိတော့ဘုရားကိုယ်တတိနဲ့ကိုယ်နေနိုင်မှာဖြစ်ပါတယ်ဘုရားတတိမရှိဘူးဆိုတော့ဘုရားကြားရင်လည်းကြားတဲ့နောက်ကိုပါသွားမှာပဲကြားတဲ့နောက်ကိုပါသွားပြီဆိုရင်ကြိုက်တာမကြိုက်တာရင်လည်းဖြစ်နေအကုသိုလ်တွေပဲဖြစ်နေအဲ့ကြောင့်မို့သတိရှိရောမို့လို့အကုသိုလ်တွေဖြစ်ပဲနေနေနိုင်တာသတိရှိဖို့ကတော့အရင်ကအရေးကြီးပါတယ်တရားအားထုတ်မှမဟုတ်ဘူးပေါ့နော်ဒါသတိတွေရှိတော့မှသတိနဲ့အတူတူဝိရိယလေးထားတတ်မယ်သတိနဲ့အတူတူတမာတိလေးဖြစ်လာသတိကတော့မို့လို့တရားအားထုတ်တဲ့အစအလယ်ဆုံးမှအရေးကြီးတဲ့တရားလေးဖြစ်ပါတယ်အဲ့ကြောင့်မို့သတိနဲ့အတူတူပဲမို့လို့သတိထားတတ်တော့မှဝိရိယလေးဖြစ်လာမယ်ဝိရိယလေးနဲ့အတူတမာတိလေးဖြစ်လာမယ်တမာတိလေးဖြစ်လာတော့မှခုနရုပ်သဘောလေးတွေ့လာဒီဘောမှာလေပညာတွေပရမတ်တွေနဲ့ရောပြီးတွေ့နေပညာနဲ့ပရမတ်ရောပြီးတွေ့နေလေကိုရှုရမယ့်အရှုခံဘာလဲဆိုတာအရင်ဆုံးသိထားမယ်ကိုရှုရမယ့်အရှုခံကြီးရောသဘောဖြစ်တယ်ပရမတ်သဘောတိုင်းနဲ့တမထပဲဖြစ်သွားမယ်ဝိပဿနာရှုခြင်းနဲ့ဆိုရင်ရောသဘောကိုဝေရှုရမယ်ရောသဘောကိုဝေသိအောင်လုပ်ရမယ်ရောသဘောကိုဝေတွေ့အောင်လုပ်ရမယ်တွေ့ဖို့သိဖို့အတွက်ဆိုရင်လေရှားစရာမလိုဘူးတွေးစရာမလိုဘူးမျှော်စရာမလိုဘူးတတိစိတ်အေးနေနေတတိထားမယ်စောင့်ကြည့်မယ်ဒီနှစ်ခုကိုပဲလုပ်ရမယ်အဲ့ဒါဆိုရင်ရုပ်ရဲ့သဘောတဘာဝကိုတွေ့မယ်ရုပ်ကလေးပြောင်းလဲဖောက်ပြန်လာကိုတွေ့မယ်ဉာဏ်လေးဆက်ပြီးဖြစ်လာမှာဖြစ်ပါတယ်ဒီနေ့ကတော့အမမိုးကတော့ဒီပဋိဌာပီစောင့်ကြည့်ခြင်းအားဖြင့်ရုပ်သဘောလေးတွေတွေ့လာတာလေးကိုကုသိုလ်ညှဝေပေးခြင်းဖြစ်ပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်ကျွန်မမိတ်ဆွေများကိုလည်းယူသေးစွာဖိတ်ခေါ်ပါရှင်တရားများပြခြင်းဖြင့်ကိုယ်တိုင်ကိုဖိတ်ခေါ်ပါရှင်ဟုတ်ဒီမှာလည်းဆရာဦးတက်နိုင်လို့မမဇင်လို့မမရင်နိုင်လို့ဆွေးနွေးပေးဖို့ရှိပါတယ်ဟုတ်ကျွန်မမိတ်ဆွေများဆွေးနွေးပေးလို့ရပါတယ်ရှင်ဟုတ်ကဲ့ဓမ္မမစ္စေများမင်္ဂလာပါဒီနေ့ကတော့မမို့ရဲ့ဆရာကြီးရဲ့ခန္ဓာဉာဏ်ရောက်လေးကို presentation လုပ်ပြီးတော့ဓမ္မမစ္စေများကိုဆွနေပေးသွားတာအင်တာမလည်းပြည့်ပြည့်စုံစုံလေးဆွနေပေးသွားပါတယ်မိမိတို့နေ့စဉ်နေ့တိုင်းလည်းခန္ဓာဉာဏ်ရောက်ရှုနေကြတာပါပဲအားလုံးသောဓမ္မမစ္စေများလည်းမိမိတို့ရဲ့ကြိုးစားအားထုတ်မှုလေးတွေဒီတွေ့တယ်ဘလို့တွေ့တာတော့အတွေ့များဖို့ဘလို့လုံးမလုံးဆရာကြီးပြောသလိုပဲအဲ့ဒါလေးတွေကိုဆွနိပေးကြပါဆွနိပေးဖို့လည်းဖိတ်ခေါ်ပါတယ်ဒီကတော့ကျွန်တော်တို့ဒီဆွနိနေတဲ့ဓမ္မမိတ်ဆွေတွေမှာတော့ဟောကျွန်တော်တို့ဒီယောဂီအသစ်ကလေးတွေဆွနိရသေးတဲ့အသစ်တွေတော်တော်များများရှိသေးတယ်ဒီမိတ်ဆွေတွေကိုတော့ဆွနိစေချင်တာပေါ့နော်ဒါပေမဲ့လည်းဓမ္မမိတ်ဆွေအောင်းနေတွေကလည်းမိမိတို့ရောက်ရှိနေတဲ့အချိန်နေတိုင်းတွေဆွနိဖို့အတွက်ဖြစ်ခေါ်ပါတယ်ဟုတ်မာတို့ဒီကမှာကျော်ဆွေးနွေးပေးလို့ရမလားရှင်မဟုတ်ဒီတမမာဟုတ်ကဲ့ဒီနေ့တက်ထားဟုတ်ကဲ့ပါမဟုတ်ကဲ့ပါမင်္ဂလာပါရှင်ဟုတ်မင်္ဂလာပါမမရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုကျမတည်ချင်တာလေးတစ်ခုอ่ะလေဟုတ်ကဲ့အခုဆရာကြီးအခုမမို့ပြောသွားတာလည်းနားလေပါတယ်တတိယအရေးကြီးတယ်တတိကိုထောက်ထားနေတဲ့ခါကျတော့ဟုတ်တတိကိုထားနေတော့မှစိတ်ကလေးကတည်ငြိမ်လာပြီးတော့ဟိုတမာတိရလာမယ်အဲ့တော့မှဟိုရှုခံကိုမြင်မယ်ပေါ့နော်အဲ့တော့ကျမကကြတော့အခုဒီနေ့ဟုတ်ထိုင်တဲ့ခါကျတော့ဟုတ်ထိုင်တဲ့ခါကျတော့ဟိုဒီဝင်လေထွက်လေကိုပို့ပြီးတော့ထင်ရှားပါတယ်ရှင်ဝင်လေထွက်လေကိုတော့အဲ့နားလေးမှာပဲကျမစိတ်ကိုစိုက်ကြည့်နေပေါ့နော်စိုက်ကြည့်နေနေတကယ်လို့နောက်တနေရာ
ဒီထက်ထင်ရှားတဲ့ဟာရောက်သွားရင်လည်းရောက်သွားတာပေါ့နောက်တစ်ခုကကျမမာနေနဲ့အတွေးများတယ်ရှင်အပြင်ကိုလေစိတ်ကရောက်ရောက်သွားတာပေါ့အဲ့ဒါလေးပဲဟိုဆရာကြီးပြောသလိုပဲမတတ်နိုင်ဘူးစိတ်ကသူ့လို့သူ့လို့နေရယ်ရောက်သွားတော့လေသတိလွတ်သွားတယ်ဆိုပြန်ပြီးသတိထားလိုက်တယ်ပြန်ထင်ရှားတယ်ကြည့်တယ်အဲ့လိုလုံရင်းနေပဲဟိုတမာတိရလာတာကိုအဲ့တမာတိကကြာရှည်မခံလို့ကျမစိတ်ထဲမှာထင်တယ်အဲ့ဒါတတိအားနည်းနေလို့ဖြစ်တာလားဘယ်လိုမျိုးများတမာတိကိုရှေ့ချအောင်ရနိုင်ဖို့အတွက်ဘယ်လိုများကျမထပ်ပြီးအားထုတ်ရပါမလဲအဲ့လိုလေးတော့စိတ်ထဲမှာသိချင်ပါရဲ့ရှင်โอเคပါမမဟုတ်တမာတိရဖို့အတွက်ဆိုရင်တမာတိရဲ့အဓိကအထောက်အကူတွေ့ရဝရိယပါမမဟုတ်ဝရိယလည်းအရေးကြီးပါတယ်ဝရိယရှိဖို့အတွက်ဆိုရင်လည်းတတိပေါ့နော်တတိအရေးကြီးပါတယ်အဲ့တော့နံပါတ်1အရေးကြီးဆုံးထားရမှာဒီစိတ်အေးနဲ့တတိပေါ့နော်စိတ်အေးနဲ့တတိဆိုရင်မမတွေးလို့မရဘူးမတွေးနဲ့ပေါ့နော်အတွေးမများအောင်ထားရမှာပေါ့နော်မတွေးနဲ့မရှာနဲ့မမျောနဲ့ပေါ့တွေးစရာမလိုဘူးမျောစရာမလိုဘူးရှာစရာမလိုဘူးကိုယ်စိတ်ထဲမှာစဉ်းစားထားမယ်ဒီခန္ဓာကိုယ်တစ်ပုလုံးမှာရုပ်တရားတွေအပြည့်ရှိရယ်ရုပ်တရားတွေအပြည့်ရှိရတဲ့အတွက်ကြောင့်သူ့ရှာစရာလည်းမလိုသူပဲအချိန်ပေါ်လာမှလည်းသူတွေးနေစရာလည်းမလိုအဲ့လိုစိတ်တွေနဲ့ပိုင်းဖြတ်ပြီးတော့စိတ်အေးလေးတွေနဲ့တတိစားထားပါမယ်မှာဟုတ်ဒီခန္ဓာကိုယ်ကြီးကိုရုပ်တရားတွေမြင်အောင်ရှုမယ်ဆိုရင်ဒီခန္ဓာကိုယ်ကြီးမှာရုပ်တရားတွေအပြည့်ရှိနေတယ်ဒီခန္ဓာကိုယ်ကြီးမှာရုပ်တရားတွေအများကြီးပေါက်ပြန်နေတယ်အဲ့တော့အပြည့်ရှိနေတာဖြစ်တဲ့အတွက်ကြောင့်ပေါက်အများကြီးပေါက်ပြန်နေတာဖြစ်တဲ့အတွက်ကြောင့်ကိုကပင်ပန်းခံပြီးရှာစရာမလိုဘူးကိုကပင်ပန်းခံပြီးဒီရုပ်တရားတွေဘယ်လိုလဲလို့တွေးနေစရာမလိုဘူးအားကြောင့်မတွေးဘူးမရှာဘူးဘယ်လိုနေဖြစ်လာလဲဆိုတာမျှော်စရာမလိုဘူးပြောက်ပြောက်ပါဘူးကို့မှာတမာတိရှင်ဒီရုပ်သဘောတွေကဘယ်လိုလဲဆိုတာမြင်မှမြင်ရမှာမဟုတ်အားကြောင့်မျှော်နေစရာလည်းမလိုဘူးအဲ့တော့ကိုကစရှုပြီးဆိုတာနဲ့ဘာမှမမျှော်ဘာမှမတွေးဘာမှမစဉ်းစားပဲနဲ့ဒီရုပ်တရားတွေပုံမှာမစဉ်းစားပဲနဲ့စိတ်အေးလေးနဲ့ပဲတတိထားတဲ့အလုပ်တွေတခုပဲလုပ်တယ်။ခုနကမပြောသလိုအတွေးတွေစိတ်တွေထွက်သွားတယ်အတွေးတွေဝင်တယ်ဒါကတော့စိတ်ရဲ့သဘောမှဖြစ်တယ်။ဒါပေမဲ့တတိတွေဆက်ခါထားပြင်မယ်ဆိုရင်ဒီမှာဒီအတွေးတွေကလည်းယော့လာမယ်ပေါ့နော်။ဆက်စထိုင်နေကတော့ဒီလိုပဲပေါ့။တွေးနေပဲယော့သွားယောက်စိတ်အပြင်ယောက်သွားမယ်တတိပြန်ထားလိုက်မယ်ကိုယ်ခန္ဓာကိုပြန်ယောက်လာမယ်။အဲ့လိုပဲပြန်တွေးရပြန်တတိထားမယ်ကိုယ်ခန္ဓာကိုပြန်ရအောင်အဲ့လိုပဲမမကျင့်ရင်ကျင့်ရင်လည်း9ခါလောက်တွေးတာနဲ့3ခါလောက်ပဲတွေးလာအောင်3ခါလောက်တွေးတာနဲ့တစ်ခါလောက်ပဲတွေးလာအောင်အဲ့လိုမျိုးဖြစ်လာတယ်မမဆက်စချင်းကတော့တွေးတာကိုမတွေးပါနဲ့ဆိုအတင်းထိန်းချုပ်ထားလို့မျိုးထိန်းချုပ်ထားရင်ပူတွေးလိမ့်မယ်ထိန်းချုပ်လို့မရအောင်စိတ်ကထိန်းချုပ်လို့တော့မရအောင်အဲ့တော့ပြုပြင်ပေးရမှာပေါ့နော်တတိလေးနဲ့ပဲထားပြီးပြုပြင်ပေးရမယ်တွေးနေတဲ့စိတ်တွေအတွေးတွေများနေဆိုရင်အတွေးတွေများနေတဲ့စိတ်ကိုပဲပြုပြင်ပေးရမယ်တတိနဲ့ပြုပြင်ရတတိနဲ့တွေးွားပြီးအပြင်ထွက်သွားပြီဆိုရင်တတိထားလိုက်တယ်ပြန်ကိုခန္ဓာကိုယ်မှာပြန်ပြီးတော့ပြန်မှတ်မယ်ပြန်ရှုမယ်ပြန်တတိထားမယ်အဲ့လိုနဲ့ပဲတတိထားမယ်တတိလေးကမှအေးချမ်းလာပြီတတိလေးရှိလာပြီဆိုရင်ဝရိယလေးနဲ့မှထပ်ထားမယ်တမာတိရှိမှုအတွက်ဆိုရင်ဝရိယပါလိမ့်မယ်ဝရိယဆိုတာကမှကိုယ်စိတ်လေးမှာဒီတတိကိုမမထားတဲ့ဝင်တွေထွက်နေလေးမှာဝင်တွေထွက်နေလေးမှာတတိလေးဆက်ခါရှိနေဖို့အတွက်ဒီဝရိယလေးရတယ်ဒီတတိတစ်ခုတည်းနဲ့နေမရဘူးတတိတစ်ခုတည်းနဲ့ထားမယ်ဆိုခုနလိုစိတ်တွေကခဏခဏအပြင်ထွက်နေပါမယ်စိတ်တွေကခဏခဏတွေးနေပါမယ်စိတ်ကမငြိမ်ဘူးအားကြောင့်ဒီတတိမှာဟိုမှာဝရိယလေးကပေါင်းပေးရဝရိယမှာပေါင်းပေးဖို့အတွက်ဆိုရင်စိတ်ကအေးချမ်းနေရမယ်စိတ်ကတည်နေနေရမယ်အားကြောင့်တတိကအေးချမ်းစိတ်အေးတဲ့တတိလေးဖြစ်နေရမယ်စိတ်အေးတဲ့တတိဖြစ်မှာဟိုမှာဒီအချုပ်ခံအာယုံလေးဟိုမှာဝင်လေထွက်လေလေးမှာဟိုမှာဆက်ခါတည်နေလေဆက်ခါတည်နေတော့မှဒီအချုပ်ခံလေးကိုတွေ့လာလေအော်လေလေးဝင်သွားပါလားလေလေးထွက်သွားပါလားဆိုဒီအချုပ်ခံအာယုံမျိုးကိုတွေ့လာတယ်တွေ့လာတော့မှအဲ့လေလေးတွေ့လာတော့မှအဲ့တိုးသွားတယ်လေလေးဝင်သွားတယ်ဆိုတဲ့ပုံမှာထပ်ပြီးသတိထားဝရိယလေးနဲ့သတိထားတော့မှဒီလေလေးကဘယ်လိုဝင်သွားတာလဲတိုးပြီးဝင်သွားတယ်ထိပြီးဝင်သွားတယ်အဲ့လိုလေသတိရှိတာလေအဲ့လိုလေတွေ့လာလေဒီသတိတစ်ခုတည်းနဲ့တော့မတွေ့ဘူးဝရိယနဲ့ပေါင်းမှတွေ့သတိနဲ့ဝရိယပေါင်းလိုက်တော့မှတွေ့ဟုတ်ကဲ့ပါဟုတ်ဘာမှမတွေ့တော့ဘူးပြောက်ပါဟုတ်ရှိရမို့ရှိတာပါဟโုอတ်เคရှိပါတယ်ရှင်အော်ဒီမှာတွေ့ရဟုတ်ဟုโတ်อအဲ့လိုတတိယဝရိယโอလเေคးပပေါါင်းတူမှာပါဟုတ်ဒီရဲ့သူကအရှုခံရဲ့အာယုံလေးကိုစတွေ့မှာပါအရှုခံရဲ့အာယုံလေးဆိုတော့မမဒီဝင်သွားတယ်နေထွက်သွားတယ်ဝင်သွားထွက်သွားတဲ့နေရာလေးမှာတတိဆက်ခါရှိနေပြီဆိုရင်တတိယဝရိယလေးပေါင်းပြီးတတိဆက်ခါလေးထားနိုင်ပြီဆိုရင်အဲ့ဝင်သွားတဲ့နေရာတိုးပြီးဝင်သွားတယ်တိုးပြီးဝင်သွားတယ်တင်းပြီးဝင်သွားတယ်အဲ့ဒါလေးကမှတွေ့လာလေအဲ့ဒါလေးတွေ့တော့မှအမအဲ့ပုံမှာပဲဆက်ပြီးတတိထားနေမယ်စိတ်ကပြင်ရောက်သွားတယ်ဆိုရင်စိတ်ပြင်ရောက်သွားတဲ့အတိုင်းစိတ်ကပြန်ပြီးတတိထားမယ်ကိုယ်အာယုံကကိုပြန်ထားမယ်အဲ့ဒါဆိုရင်ဝရိယလေးနဲ့ထည့်နေတာတတိနဲ့ဝရိယလေးထည့်နေပြီဆိုတော့မှတိုးသွားတာလေးမှာ
ထိသွားတဲ့နေရာလေးမှာမမထပ်ပြီးတော့ခံစားချက်လေးတွေ့လာတယ်။အဲ့မှာစိတ်လေးတည်ငြိမ်လာပြီဆိုတမာတိလေးဖြစ်လာတယ်။တမာတိဖြစ်လာတဲ့အချိန်မှာဆိုရင်တိုးသွားတဲ့သဘောလေးကဘယ်လိုထိသွားတဲ့နေရာလေးမှာဘယ်လိုထိသွားရလဲ။တိုးပြီးထိသွားတာလို့၊ရင်းနဲ့ထိသွားတာလို့၊အေးအေးလေးထိသွားတာလို့အဲ့ဒါလေးအဲ့ခံစားချက်လေးမှာတွေ့လာတယ်။အဲ့ခံစားချက်လေးတွေ့ပြီဆိုတာတမာတိဖြစ်တာ Okay. ။တမာတိစဖြစ်လာပြီဆိုမမယုံသဘောလေးတွေ့လာ။အဲ့ဒီသဘောတွေမှာမမတမာတိဖြစ်လာပြီဆိုမမတိုးသွားတဲ့နေရာမှာခုနကပြောပြည့်ညက်လေးပါတွေ့လာ။ပုံရိပ်လေးပါတွေ့လာ။ပုံရိပ်ဆိုတာမှာဟိုအချောင်းကြီးဝင်သွားတယ်လို့၊လေကအချောင်းလိုက်ကြီးဝင်သွားတယ်၊အချို့ဆိုထစ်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 နဲ့လေကဝင်သွားတယ်လို့။မမတို့ဆို1 byte ဆိုရင် 1 byte မှာဆိုဟိုရေပွက်ပွက်တယ်လို့ဘတ်ဆိုပွက်သွားတယ်လို့။လှိုင်းလုံးလေးတို့ဖြစ်သွားတယ်။အဲ့ပြည့်ညက်လေးပါရောပြီးတွေ့တယ်မှာ။ဟုတ်။ပြည့်ညက်နဲ့အဲ့ပုံသဏ္ဍာန်နဲ့ပုံသဏ္ဍာန်နဲ့အဲ့ရုပ်သဘောတွေပါတွဲပြီးတွေ့တာ။ပြီးတော့မှကိုကစိတ်အေးနဲ့ဆက်ရှူရှူနေတယ်မှာအာယုံထားနိုင်တော့မှာဒီတိုးတဲ့သဘောလေးတွေ၊နွေးတဲ့သဘောလေးတွေ၊အေးတဲ့သဘောလေးအဲ့သဘောပေါ်မှာကိုကဆက်ရှူရမှာယူသဘောတွေ့ယူသဘောပေါ်မှာယူသဘောရဲ့ပြောင်းလဲဖောက်ပြန်တာလေးဆက်တွေ့လာမှာပါဟုတ်ငို့ရှင်းပြတာညာမှာနားလေတာလေးနားမလဲလဲဟိုအသက်နိုင်လို့ရှိပါတယ်ဆရာအသက်နိုင်လို့ရှိပါတယ်ရှင့်ဟုတ်ငို့တိတလာမင်းညောင်းပါโอเคနားလေဟုတ်ညောင်းပေးပါနားလေပါတယ်ရှင့်နားလေပါတယ်ကျွန်မဖြစ်နေတာလေအဲ့လိုစိတ်ကထွက်ထွက်သွားတာများတယ်ပြန်ပြန်ပြီးတော့ဟိုတတိယတောက်လျှောက်မရှိဘူးဖြစ်နေတာအဲ့လိုမျိုးဖြစ်နေတာဒီခုနပြောတဲ့ဝင်လေထွက်လေလေးမြင်းနေတဲ့အချိန်လေးကအဲ့ခါကျရင်တော့တမာရီရှိတယ်လို့ထင်လိုက်တယ်ဒါပေမဲ့အဲ့ကာလတော်တော်ဟိုတိုဒေါင်းနေโอအเคချာကြီးမရနေဘူးအဲ့ပြဿနာလေးတစ်ခုပါကျမကလေโอเคဟုတ်ကဲ့အဲ့တော့စိတတ်ကတိကိုပို့ပြစီးိတတ်ော့ကဟုတ်တော့ထွက်တယ်လीတော်ကင်အောင်မှကြောက်တယ်စိတ်ကထွက်တယ်ကျွန်တော်တို့စိတ်ထွက်သွားတာကိုစိတ်ကသူယူခြင်းနဲ့အာယုံကိုရှောက်ယူတာပေါ့ရောက်ယူတယ်ဆိုတော့ဒโีอเคလိုစိတ်လူခြင်းနဲ့အာယုံကိုရှောက်ယူတာကိုစိတ်ကိုအဲ့လိုအစိတ်ကိုသွားပြီးတော့ပြဿနာမရှာရဘူးပေါ့အဲသူတရားအထုတ်တဲ့သူတယောက်ကကိုယ်အာယုံလေးကကိုယ်စိတ်ကလေးကတခြားတစ်ခုခုအာယုံသွားယူပါလားလို့ပဲသိပေးသိပေးလိုက်အဲ့လိုပဲသိပေးလိုက်ပြီးတော့ကိုယ်လုပ်နေတဲ့အလုပ်ကဘာလုပ်လဲနံပါတ်1လေလေဝင်တာထွက်တာကိုအာယုံယူနေတဲ့အချိန်တွေဆိုရင်အဲ့ဒီကိုပဲပြန်သွားမယ်အဲ့ဒီကိုပြန်သွားမယ်အဲဒါမို့ကိုကဒီအာယုံကိုယူနေတဲ့အချိန်တွေကနေကျော်သွားပြီးတော့ကိုယူတဲ့အာယုံကဘာလဲဆိုတော့ဒီဝိပဿနာအရှုထံအာယုံအမှန်ကိုယူတဲ့ level ကြီးတယ်အဲ့ level ဆိုရင်လည်းအဲ့ level အဲ့ရှိတဲ့နေရာပြန်သွားမယ်အဲ့ level ရောက်တဲ့လူကလည်းထွက်တာပဲဟိုစိတ်โอเคကပါသူ့သဘောကတော့သူ့ကသူလိုချင်တဲ့အာယုံကိုကိုတရားထိုင်နေပေမဲ့ဟိုအဝေးကြီးကအရင်တုန်းကကိစ္စရယ်ပြန်တတိယပြီးအဲ့သွားအာယုံယူခြင်းလဲယူနေရပဲပေါ့အဲ့တော့โอเคဆပိါုလိုတော့အဲ့စိတ်ကိုသွားပြီးတော့ပြဿနာမရှာရဘူးဓာတုသဘောအမှန်ဖြစ်တယ်ဆိုတာလေးကိုပဲနှလုံးသွင်းရမယ်တိပဲတိပေးရမယ်ပြီးတော့ကိုလုံးနေတဲ့အလုပ်ရှိပြန်ပြီးတော့တတ္တာတရားအကောင်းကောင်းနဲ့တတ္အတာဲ့ဒတီရစိတ်ားအကောင်းကောင်းနဲ့အဲ့နေရာလေးပဲကိုလုံးတဲ့အလုပ်လေးကိုပြန်ရှုရမယ်တော့ကဲအိုမကျော်အဲ့နေရာလေးပြန်ဆွေးနွေးကောင်းနေအဲ့နေရာလေးကကိုယ့်ရဲ့တဆင့်ကိုတက်သွားစေနိုင်နေဟောမရှင်းတာလေးအဲ့နာလေးကိုဆွေးနွေးပါ Okay. ဆရာခုနပြောတာတိတ်မကြားလန့်မရှင်อ๋อဟုတ်ကဲ့ဟုကတ်ျကဲ့မအဲ့တော့ခုနကစိတ်ကထွက်သွားတယ်အဲ့ထွက်သွားတော့ကျမကပြန်သိလိုက်တာဒီအဲ့ဒါစိတ်ကိုစိတ်နဲ့ပြန်သိတာပဲပေါ့အာယုံစိတ်နဲ့ပြန်သိတာဆိုတော့ရှေးစိတ်နောက်စိတ်လို့ခေါ်တာလားဆရာအဲ့ဒါမဟုတ်ဘူးမဟုအတ်ဲ့ဘဒူါးဒီစိတ်တာစိတ်ကိုအာယုံပြုတာဖြစ်သွားလားကာစယိတ်ကမိုဟုအတ်ာဘရဲုံနပဲ့ြုတာမဟုတ်ဘူးကိုယ့်ရဲ့ထွက်သွားတယ်ဆိုတော့စိတ်ကလေးကိုတိပဲတိပေးလိုက်တာတိပဲတိပေးလိုက်အဲ့လိုတိပေးလဒိီုက်ပပဲြီဒီဆပိဲုလို့ရှိရင်ကိုယ့်အလုပ်ကကိုပါလုပ်နေတာလေဒီနာသီးဝမှာလေဝင်လေထွက်လေးကိုကြင်ကြံကြိုးစားအားထုတ်နေတဲ့သူတယောက်ပဲဖြစ်တယ်ဆိုရင်ကိုယ့်ရဲ့အဓိက object နေရာကိုပြန်သွားမှာစိတ်ကခဏခဏထွက်နေလို့ငါဒီနာသီးဝမှာမနေပါလားလို့အဲ့လိုစိတ်ကြီးဖြစ်မနေရဘူးပေါ့နော်ဆိုလိုတာကြားလားမသိဘူးโอเคပါโอเคจ้าเลยရှင်จส้ิากเลัดยถรั่ှวงมาดิตัวถั่วแต่မျိုးมูลถั่วกูถั่วมาไอ้เนี่ยมโอาเคโอ้เปลี่ยนพี่แล้ว repeat ပြောออกมาเลยส่วนสิกถั่วตัวได้หาโอ้ติไว้ติไปตุตบโอวเค่าปล่่ะะโอ้ติไปติไปพี่ยังโกลงနေได้อลุสนามาโอเคอุมาจอပြောตัวได้อนิจาဆိုလို့ရှိရင်ကျွန်တော်น้าท่านอะไรဆိုဝင်เลถั่วเลลีเอเทียนช้าราโอ้ไซจี้နေတယ်အဲ့ရှင်နေလေးမှာပဲဒီဝင်လေထွက်လေဆိုတဲ့လေအာယုံလေးကိုယူနေစေ
အရှိန်ဒီမှာကြင့်ကြံနေတယ်ဆိုရင်အဲ့လေအာယုံလေးပေါ်မှာပဲတည်တည်ရှာရှာလေးအဲ့နေရာလေးမှာယူလာအောင်ကျွန်တော်တို့စပြီးသင်္ခါစာဆရာကြီးပြောဖို့ရစကားလေးမှတ်မိတယ်စိတ်ကလည်းထွက်လိုက်တာဒီလေအာယုံလေးရတဲ့နှာခေါင်းကမှမနေပါလားဆိုတဲ့အချိန်မှာအမ10ချက်15ချက်အချက်20လောက်ကပ်ပြင်းပြင်းလေးရှူပြီးတော့ဒီနေရာမှာပဲနေကြည့်လိုက်အဲ့လိုမျိုးလေးရလည်းတော်တော်သဘောပါတာအဲ့ဒီရမှာဘာထင်ရှားမလို့ဆိုကိုယ့်ရဲ့တတ်တာတရားကလည်းအများကြီးရေးကြီးတယ်ကိုထုတ်နေတဲ့ကမ္မထံအားတက်မှုအားထုတ်မှုမှာတိုးတက်စေခြင်းတယ်ဆိုလို့ရှိရင်ဒီဘောမှာယုံယုံကြည်ကြည်နဲ့တည်တည်ရှာရှာလေးစူးစမ်းရမယ်အားထုတ်ရမယ်အစောနဤစနစ်အနေနဲ့ကတော့အမနာသီဝလေးအာယုံလေးကိုစူးစမ်းပြီးတော့ဒီနေရာလေးမှာတမာရီလေးကောင်းတော့အောင်လုပ်အောင်မယ်ဆိုရင်အဲ့နေရာလေးမှာတည်တည်ရှာရှာလေးစူးစမ်းအားထုတ်ရမယ်အရမမို့လို့ရှင်နောက်တโอစ်เคနေ့ပါစနစ်တစ်ခုရှိသေးတယ်အဲ့နေရာလေးကနေပြီးတော့နောက်တစ်ခုလေးရပါအောင်ဆိုတော့ကျွန်တော်တို့ဘာမှအာယုံမျိုးနဲ့နာသီဝလည်းအာယုံမျိုးနဲ့ဘာမှလည်းအာယုံမျိုးနဲ့တစ်ခါတော့စူးစမ်းကြည့်ပေါ့ဒါလေးကအစောနာလို့အမားရဲ့တကိုယ်လုံးကိုအမားရဲ့စိတ်အာယုံထဲမှာပြန်ပြီးတော့ body တစ်ခုလုံးကိုအာယုံယူလိုက်โอเคသူပြရင်လည်းကြည့်မယ်မပြရင်လည်းမကြည့်ဘူး relax ပဲလုပ်နေလိုက်စောင့်ကြည့် relax ပဲလုပ်လိုက်โอเคครับစောင့်ကြည့် relax လေးပဲလုပ်လိုက်အနာโอယเคူနေคတรဲ့ัသบဘောโอလเေคးအနားယူလိုက်ဒါလည်းစနစ်တစ်ခုပဲအဲ့ဒါလေးတော့ฮัลโหลတော်ไมตบ่จ้าปอาูเชลิยเปียดตองเปียดตองเปียดอ๋อจนอตันเปียดตองเปียดตองเปียดนี่ล่ะมมวยเสียไม่จ้าบเานงาะแบเนี่บยแบบอ๋บอางแบบมาแบบกาผิดตานี่มาลีเจนแบบก็กองเลยอ๋อมาแบบมาร์เก็ตโอมาจอแบบก็ผิดแต่เนี่ยจนแบอ๋บอกฮ็ะเนี่ยได้ไม่ก้าวหน่อยโอเคเเนจ็าดะต้องเจ็ดต้องผิดนี่รู้ป่ะเสีโอยเคดาโอเคยตะเกเีนยางะโลตะเกเีสยงีโยลใจว่าเหมืผอินดกแตั่นส่วนแล้วดาลิโอน้องแยกจาတော့ပြန်ပြီးတော့ဒီတင်ပေးมาပဲလေအဲ့လေးပြန်နားထောင်ကြည့်ပေါ့เนาะอ๋อตะเกียงเยี่ยจีว่ะโอเคป่ะไอ้เนี่ยเลี้ยดิมาก็ตะเกียงเลี้ยอิ่มเปียตัวพี่ဆိုလို့ရှင်ရှင်นี่กองเลี้ยดิยามาบาเสียอีเล่ยောက်นี่พี่มาเกอออกมาจ้ะโอเคป่ะเสียเออโอเคเยซูเป็นไงเพื่อพี่มีเนาะยันน้าถามเลยว่าได้ออกมาออกมาเคออกมาจ้ะเนาะโอเคอืมโอดเคูปว่ะ่าเสียอีมิงลาป่ะโอเคอป่มะาเสรีียไม่กองมาเรียไม่กองตรีอ่ะเปลี่ยนถั่วตัวเลยนั่นล่ะกูอ่ะมุมโมกูตะไหนอ๋ออาจารย์ไปอย่างนี้ตลอดกองเลยเนาะเนี่ยบาโลอิเคเสีปย่ะเปียวปะเจนเลยแม็กเคนมาจอกูตรีสว่าบาเลยตมาดิสว่าบาเลยดาลิตีตัวเลยตรีกองบลูลงมั้ยตมาดิဖြစ်အောင်ဘယ်လိုလုပ်လို့သာတည်သွားအခုကိုတโอเคတိဆိုတာဘာမှမသိဘူးဆိုတော့ဘယ်လိုလုပ်တာမှတတိလားတမာတိဆိုတာကဒွခင်မှာကြောပါပြောလို့ဆိုတော့အဲငြိမ်မနေဘူးထင်တာကိုတမာတိငြိမ်မနေဘူးဆိုရင်တမာတိမရှိဘူးထွက်သွားတယ်ဆိုတမာတိပြတ်တယ်လို့ယူဆတယ်โอเคဒပါါလည်းတစ်စိတ်တစ်ပိုင်းတော့မှန်တယ်တစ်စိတ်တစ်ပိုင်းတော့โอเคအဲ့ဒါမလားအဲโอတเคာတာမနေဘူးတမာတိမရှိဘူးတာတာမနေဘူးတမာတိမရှိဘူးအဲ့ဒါတတိဆိုတာပါလေတတိကောင်းမှတမာတိဖြစ်မယ်အဲ့ဒါကိုယ့်ကိုယ်တတိကောင်းလားတတိရှိလားတတိနဲ့နေလားတတိဆိုပါလေဒါလေးသိရမယ်နော်ကဲဒါမျိုးနောက်ကတမာတိဆိုပါလေအဲ့ထွက်သွားတာနဲ့တတိပြတ်သွားတာလားထွက်သွားရင်တမာတိပြတ်သွားလားစသည်ဖြင့်အင်ကြကိုယ့်ရဲ့သတ်မှတ်ချက်ဒီကိုကြောက်လားချက်လို့ဒီကြားလားကြကြောက်ရေဟိုအမဘက်ကဖြစ်တာနေမှာဆရာဘက်ကလည်းကြာကြားတယ်လေကျွန်တော်ဘက်ကဟုတ်ကြားတကယ်လြူာကြားမိုးရတယ်ကကြြာာတယ်ဆရာတန်ကြာဟောင်းကြာမကြာပါဒေါက်ကင်မာကျော်ဆရာကြီးဘာမှမဒကေြါဘကူးကရှင်င်เอมาเจแต่นเีล่็กมมัานมจจะ้าเลยมาเกี่ยวมาจดูอกเกแต่นเล็มกาจอเลยนะตู้เตนาตัวดูจ้ามาขึ้นมาดิมาจ้าเลยล่ะมาเสียอีปองเนี่ยมันตุ้ยอ่ะเราคู่มาอมาตองจ้าเลยเสียอีปองมันเปี่ยวตัวเลยมาพี่รู้แล้วไม่ดีเสียอีปองมาเมพราาะเราอยู่เใลน็กห้างๆลนูะกตูนี่เปี่ยวๆตัวละไลน์มากลางเนี่ยไอ้เรื่องกาดอกเกนมาจอกาหมอไกลจันน์จมันาบีไลกลนา์งลูกพิดอกมเกพ์นมตาันเจลอยกมันจ้าเราเอาเด็ดมาดโซอกเกตานงจ้มาาเลยจเสอียกอีาตองจ้าเอาเสดิี๋ยวดอกเกนมาจอกา
အဲ့ဗီဒီယိုလည်းပိတ်လိုက်ပါအသံလည်းပိတ်လိုက်โပอเคါပါဆရာကြီးดูแลအวမ่าဗวีิดดีีโโออเปเนิีด่ยละอาจารย์เปิดมีหน้าทำมาเนี่ยวิดีโอเปิดละวิดีโอเปิดละอาจารย์พ่นนะยาละจ้าละโอเคဆရာကြီးတန်ကြပါရရှင်จ้าละဟုတ်ကြပไါปပြီหရอှกင်ดีกว่าเนาะวิดีโอဟုတ်วิดีโออาจารย์สอไลน์ซอยยาตัวละเนาะวิดีโอเปโิอดเคละแกหอกดีโอเคပါโอเคပါไอ้เราหาคุณน่ะก็เนาะตรีสุดาบาเลยสมาธิสุดาบาเลยตรีสุดาตีมาตู้ก้องบลูก้องมาสุดาตีมาเลยตรีสุดาบลูน้าเลยเลยတတိဆိုတာတစ်ခုတည်းသောအာယုံမှပာြောချင်တာပြောเลยအာယုံတစ်ခုထဲမှာစူးဆိုင်စူးဆိုင်မဟုတ်အာယုံတစ်ခုထဲမှာတည်တတ်နေတဲ့ဟာမျိုးပါဆရာကြီးတမာတိနဲ့တူပါလားတမာတိကတော့တစ်ခုတည်းသောအာယုံမှာတည်ကြည်တည်တတ်နေတာကိုတမာတိလို့ခေါ်တယ်ဆိုတော့ဟုတ်ပြီแกခဏလေးဟုတ်ပြီအဲ့တော့သူ့ရဲ့ definition က practical definition မဟုတ်ဘူးသူထင်တဲ့โอเค definition ဖြစ်တယ်ဟုတ်လားမြင်ကြလားမြင်ကြလားတရားလူတွေမြင်ပြီလားနော်သူကတတိနဲ့တမာတိကိုရောနေတယ်တခုခုမှငြိမ်နေမှတတိရှိတယ်တမာတိရှိတယ်လို့သူထင်နေတယ်သူကတဝက်တစ်ပြက်ပဲမှန်တယ်လေကျန်တဲ့ကြီးကြားလားမြင်လားใชတော့่ပပေါါ််เลလยားเสမีုยံမိုးတော့ใช่ပါเลยเสียဘူးတနေဟုတ်လားอ๋อသူ့ရဲ့ weak point ကသူ့ရဲ့အားနည်းချက်ကဘယ်မှာလဲသူဒီအတိတ်ကိုကောင်းအောင်နားမလဲလားဟုတ်တယ်ဟုတ်လားအโอဲ့เคဒါပတါိဆိုတာနော်ကဲတော့ခင်မကျော်ကြီးဒေသာနားထောင်တော့နော်โอเคတပါမဆာရာကြဒီးီဟုတ်ကနေစတယ်တမာဒီကိုစတင်ပေးမယ်โอเคมาจ้าตะคู่เเละมาใส่เหงนี่มาใส่นี่มาตมารีโลทีนเลยตมารีโลอยู่ซะดิเอดาก็ใส่นี่เเละตมารีมาตมารีเลยใส่นี่เเละตมาดีบาเออพี่เจนเราคู่อาถุนี่เเละตมารีอ่ะบาเลยเบลูตะโบปอกเลยအရှိကံကိုထင်ထင်ရှားရှားသိတဲ့တမာရီပြန်ပြောပြန်ပြောဒီနှလုံးမတက်လို့သူဆက်ပြောညာနေတယ်နโော်อเคပြောပြောပြောดิအရှုခံကိုထင်ထင်ထရင်ှထားင်ရှားသိနေတာတမာတိเนาะတမာတိပါဆရာကြီးအဲဟုတ်ပြီအဲ့ဒါအရှိကံကိုထင်ထင်ရှားရှားသိတယ်ရာဆိုတာဝိပဿနာတမာရီစိုက်โอနเคေတပယ်ါဆိုတာသမထတမာရီโอเคปပะြโนอเปเคียนปเะปียนไอ้นักกูย้อนเนี่ยโอใส่นี่มาตมเาครีโอเทนน่ะล่ะโอเคปะโอเคปะใส่นี่ตมาดีอ่ะตมถตเอมอาดีอชุกัวนิปัตตนาตมาดีอ่ะเอาอชดุิกังโอทินช้าสว่าตุ่มีอเนี่ชยุตมกาันดีโอเอาดิแกอชุกันซะบาเลยอชุกังสว่าดีขณะโกมาปอลาเรตบอบเตาียตบรอีเลบยอสยายตุ๊ตบอเนี่ยปูตบอเอตบอบาจตินบตอเลบยอบาทตงบอตนาบเมอลีตะลุงตะไรเออหอบปีแกอชุบันสว่าตีเดอชุบันสว่าตูตีเดปูโดติเอทงชิงฮะล่ะอชุบันปูตบอโดตบอตินตบอซะยุบตบอตะลุงเนี่ยเปียวยังบาตบอเลยยกตะโบบาเสียยยกตะโบยบุาบตเสีบยอยุบตบอซะอชุบันโอเคเอบาาเดดอเคอมมาจะยุบตบอสราวตีเดยุบตบอกูยุบตบอลูเทนเนชั่นตีดากะตมาริပြန်ပြောလိုက်အဲ့တခွန်းတန်တက်ပြီဟုတ်ကဲ့ပါยกตะโบကိုยกตะโบလို့သိတာဒီပြန်ပြตောมาดิแกဟုတ်ပြီโลอ่ะเคပါเสียအဲ့တော့ไอ้ยุคตะโบกูยุคตะโบลูกบลาจาจาตีอ่ะมาเลยชิดได้ไข่มาปอได้ไขโอ่เคมามาเจอแล้วตีนตอบีปอปอจีตีนตอบีโอเคပါเสีฮยัลโหลโอเคပါโอเคมาผมมาจอคนน่ะอาจารย์นี้ส่วนสักลงจนเปลี่ยนไปต้องพี่ล่ะทีมาอาโจอเคารပย์นါี้เสียอ่ะพี่เลยนะตุ่ยมาชื่อนอีา่จารย์นี้ตุ่ยจนแล้วตุ่ยโอไปอาจารย์นี้ตุ่ยจนแล้วตุ่ยไหมไม่ตุ่ยจนแล้วไม่ตุ่ยกูแต่แช่แท้ไปตุ่ยจนแล้วตุ่ยไหมเคอาจารย์นี้ตุ่ยจนแล้วตุ่ยไหมถ้าโกกิสาไม่ห่อไปโอเคตุ่ยပปါะเสล่ะียตุ่ยว่าขนาดตุ่ยมาป่ะตุ่ยขนาดปะขนาดตุ่ยมาตุ่ยอาจารย์ปะอาจารย์ตุ่ยมาป่ะพูดได้มั้ยล่ะโอเคပါเสียโอเคပါ
အဲ့တော့ခဏတွေကြာတာတွေအဓိကကြာတာရုပ်တဘောကိုတွေ့ဖို့အဓိကကြာတာရုပ်သဘောကိုတွေးဖို့အဓိကကြပါတယ်ဆရာကြီး။အဲ့တော့ရုပ်တဘောဆိုတာအရှိန်ဖြစ်တယ်ရုပ်တဘောကိုရုပ်တဘောမှတည်တာတမာတိလို့ခေါ်တယ်ရပြီဟုတ်ကဲ့ပါ။ဟုတ်ကဲ့ပါဆရာကြီး။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါโอဆเคရာကြီอး่ะมาช่วยสั่งนี่ล่ะรู้จ่าเนี่ยรู้สกลงนูป่าล่ะสั่งชิ้นจ่าชิ้นสวยสโอกเคลงปป่่ะาล่ะป่าล่ะลูกมาป่าอุชิมาป่าอุชิไอ้ลูกสั่งชิ้นจ่าชิ้นนี่เนี่ยไม่ป่าหูดีกว่าไม่จ่าหูตัวนูเนาะจ่าจ่าโอไเมค่ปจ่ะ่าจ่าสั่งสั่งไม่สั่งสั่งยกตัวโบกูยกตัวโบมาตีเองตมารีชีบีโอเคป่ะเสียอีน่าเลยโอเคป่ะเสียเขอ้าีไปเนาะเออโอเคป่ะเสียไซอีต์ตาริจาตาริอธิกาอยู่ยกตัวโบกูยกตัวโบมาตีตมารีชีบีญาณสว่าแล้วไอ้เฉยมาบ่ถ้าญาณนอกดอทัดติบีเนาะเกณฑ์นอกก็ตรีโอเคป่ะเสียเนาะตรีโอตเครีป่สะุเสรีายก็คุณน่ะดอกเกอมาจะแกอติณีราอุตรีโลผีเลยหมอกูนี่บาติติตรีเว้ยดิตะคู่เว้ยตรีนะคโูอ่เเคว้ยป่ตะรีเซคู่เว้ยตรีติชนาติตะคู่คู่ติยตรีเว้ยစိတ်ကိုပြန်တည်တာလตဲรีတည်ဆိုတတာာပပဲါပေလါေ့เนาะဆရာကြီးတခုခုကိုတည်နေတာအခုတင်မယ်လीตะคู่คู่ติยตรีเว้ยนโอะเคป่ะเออโอเคป่ะสึกเปลี่ยนถั่วตัวเลยสึกก็เปลี่ยนถั่วตัวเลยถั่วตัวมาตีไล่ตาบาตีอ่ะตรียาสตึีกอ่กะ็ตีได้ตรียาตีได้โอเคตีไล่ตาตรียาตีไล่ตาตรีရှိလို့ตีတာเนาะဒါမဲ့စိတ်ကထွက်သွားတယ်ဆိုရင်တော့စိတ်ကိုမတွေ့တော့ဘူးလीมันจ้าဟုบတ်လาားสิအခုတွေ့တာပါလဲตรียาอ๋อทุกข์ပဲฮัลโหลเฮ้ยเซนแชนเนลดีจ้าล่ะเฮ้ยจ้าเลยเสียจ้าล่ะจ้าเลยเสียဟုတ်ပြီဟုတ်ပြီโอเคအဲ့တော့ခုနကဒေါ်ခေအောင်မှာကြွားစိတ်ထွက်သွားတာကိုတည်တာတည်လားတဲ့တကယ်တော့စိတ်ထွက်သွားတာတည်တာမဟုတ်စိတ်ကတခြားနေရာရောက်သွားတာရောက်သွားတဲ့နေရာကိုတည်တာတေချာပြောတေချာပြောနော်စိတ်ကအိမ်ရောက်သွားတယ်โอเคထွက်သွားတာကိုတည်ရလားရောက်သွားတာကိုတည်ရရောလက်ားသွားတာကိုသိရပါဆရာကြီရောက်သွားတာကိုတည်တာအဲ့တော့အသုံးနှုန်းရေးကြည့်တယ်စိတ်ထွက်သွားတာကိုတည်ရင်လည်းတည်ပဲစိတ်ရောက်သွားတာကိုတည်ရင်လည်းတည်ပဲโอเคဟုတ်လားโอเคပါစိတ်ထွက်သွားတာတကယ်တွေ့ရင်လည်းတတိပဲလေဒါပေမဲ့အခုကโอစเိคတ်ထပွါက်သွားတာမသိဘူးစိတ်ရောက်သွားတာသူစိတ်ကအိမ်ရောက်သွားတယ်အိမ်တတိအိမ်ကိုစိတ်မှာပေါ်လာတယ်သိစားမရှိဘူးနော်โอเคပါထွက်သွားတာကိုပโอဲเคတွေ့တွေ့အိမ်ကြီးပဲတွေ့တွေ့တတိပဲโอเคပါနားလည်လားโอเคပါဆရာကြီးဒါပေမဲ့အဲ့တတိကကဲအခုမျိုးကတခုမျိုးပြီအဲ့တတိကကိုရှုနေတဲ့အရှိကံပေါ်မှာရှိတဲ့တတိလားအရှိကံမဟုတ်တဲ့အပြင်ဘက်ကိုရောက်သွားတဲ့တတိလားชูกันมาหุเตอเปลี่ยนแบบกูยกตัวได้ตะดีบาเสียอีเออตตีต่อตตีเว้ยบามาต่อเลยอชุกามาว่ะจชํูาเจกอันมาตัวไดต้ตีต่อตตีเว้ยตะดีรอตะอดีชุเวก้ายมเปาลี่ยนยกตัวดาชูกันอชูกันมาหุต้องมาว่ะโกอชุกามาดูหุต่อชูกันเนามะาโกชุนี่แหละอชุกาโอเคมาโอเคป่ะยกมายกมาตรีไม่ရှိတော့ဘူးအိမ်မှာตรีရှိပါတယ်အဲ့တော့ဘာလုပ်မလဲโอเคป่ะဘာလုပ်မလဲยกมาตรีရှိအောင်ตรีရှိအောင်ပြန်လုပ်မယ်ညပြန်ဖြည့်ပြန်ဖြည့်ဟုတ်တယ်မလားရုပ်မှာအရှုခံဘက်ကိုရောက်အောင်ပြန်တတိကိုထားရမယ်အဲ့လိုနော်ဆရာအဲ့ဒါပဲလीဒါပဲလीဒါပဲလीဟုတ်လကြီးားโอเคပါโอเคပါဆရာโอเคနပားါလည်ပြီလားထွက်သွားတယ်ကိုသက်โတอူเคတည်းရှင်ထွက်သွားထွက်သွားဘာဖြစ်လဲအာငါထွက်သွားပြီတတိတော့ရှိတယ်ထွက်သွားမှတည်တယ်ဟဲ့လားအိမ်ရောက်သွားတယ်โอเคတတိရှိတယ်နော်အိမ်ဆိုတဲ့โอเคတပါတိရှိတယ်အိမ်ရောက်တဲ့တတိရှိတယ်အာဒါငါရှိရမယ့်အရှိကမဟုတ်ဘူးအာရှိရမှာရုပ်တော့အဲ့ဒါငါကိုယ်ပေါ်ပြန်ရှိမယ်နားလည်ပြီလားโอเคပါโอเคပါဆရာကြီးနားလအည်ဲ့ပါပြကီိုရယ်ှမင်ှာကိုယ်မှာအဲ့နားလေကိုယ်မှာတတိပြန်ထားမယ်ဘယ်မှာတတိပြန်ထားမလဲပြောပါဦးတော့ဦးမှာကြောကြားတော့လားနိုင်မကောင်းကြောက်တော့
เออนั่นแหละส่งไปมั้ยดูดาตองเต็มตัวอุมาจอจ้าบีล่ะแต่มาเปี่ยวกว่าจ้าบีล่ะเอาใช่เสียอีดาจ้าไล่ไม่จ้าไล่ขึ้นไดเอ้ไหมเช่นออะกูจ้าบีล่ะเอาอู้จ้าอีเช่นเออจ้าจ้าได้ไทมาเบียวมั้ยเอานโอะเคป่ะเสียอีฮัลโโหอลเคป่ะโกมาตรีเปลี่ยนท่าไหมประมาณเลยโกมาตรีเปลี่ยนท่าไหมมาเช่นเสียอีโกมาตรีท่าลงยกกูด้วยยังตมารีชีบีเปลี่ยนเบียวเปลี่ยนเบียวโกมาตรีโทก่ามาลงท่าเนี่ยโกมาตรีท่าลูตรีโอเปลี่ยนด้วยตมารีชีวิอายุกูด้วยยังยกกูยกกูยโกกมกาูตรีท่าลูยกโกด้วยตมารียาบีจ้าเว้ยฮัลโหลเอาเอ้ยแล้วกูน่าจ้าราใส่ดาปลาล่ะพี่เจเนี่ยเด้อมาป่าบ่าวเสียอีเอาแก่บ่าวเสียอีเต็มปลาเนาะเข้าไปแล้วไอ้เราโอเคป่ะตดีกูกูมาท้าเมยโอกเคกูป่ะด้วยตมารีชีเด้ตมารีชีอย่าพี่เอาลงเลยไอ้เรางาตมารีกองนางาตมารีเปลี่ยนลาดิติดไปแล้วด้วยมึงเนี่ยเนาะเข้าไปโอลเคะป่ะเสียอีโอเคป่ะโอเคจ้าป่ะเสียอีจ้าเชไป่นเนาะเช่นว่าป่ะเช่นโอเคเจสุจะมาเสียอีเช่นโอเคป่ะอลูเชียร์มายาอลูเชียร์มายาเมื่อไหร่ทุกเทนได้ตมารีเนี่ยกูตมารีว่าตัวใส่นี่มาตมารีโลเทนเนี่ยจ่ายนี่มาตมารีโลเทนเนี่ยอะไรก็ตมทาตมารีบาตมารีเนี่ยธรรมชาติธรรมารีบาเสียอีอกุขันธ์ญาณยอกก็บาตมารีเนี่ยวิปัสสนาธรรมวิารปีัสบสาเสนีายอตีมารีโอเคโปอ่ะเคแกยาวีเนาะได้ละโอเคป่ะเชโอเคแมป่ะ่เชสัตเสว์ีว่ยาอจีะเจสุธรรมารีเนาะโอเคเจสุธรรมารีเชเสียอีเชกระโดดไปนอกลู่ดีนอกลู่ดีมีไรดอก所有的啊，股票比都要那些。不是。做牛啥？哈哈。做牛对。啥不？做牛啥不？拿来就赚钱嘛的。Samsung SM 哦，是的，不是的，对不对？你就是不能，看我们随便不如配置呀。อ๋อเซลล์ไปเลยส่วนหนึ่งไหมเซลล์ไปเลยส่วนหนึ่งวะโอเคโอเคเสป่ีะยเชนีฟ่พี่เสียอารมณ์เหม็งลาวะโอ้คุณน่ะเสียยิ่งชิมปียตัวอะไรอยู่จะนอนน้าเลยด่ามาสุราเดียวเนี่ยเนี่ยตัวคอนเฟิร์มเราเชื่อวะคุณน่ะดีกว่าดอกเคนโอมาจอโอตูเมเรฮาเลยมาพอเนาะจะนอนน้าเลยเลยแต่เสียยิ่งชิมปียทาร์มาตูดีชูกันพอเนาะชูกันอ่ะตัวเซ็งเล่นตัวเลยโอ้แทบตายแล้วก็เนาะไอ้เราตู้ชูกันอ่ะโอ้ตะเกียบเจนโรวิปัสสนาชูกันมาหูก่อนเนาะแต่ในตัวไอ้มาตัวไอ้กูยาวตัวพี่รอให้อภิยาวตัวเราอุปีรออายุไซน์นะก่อนเนาะโอ้ไปโลเปียมเลยสุดาตูโอ้เดี๋ยวเปลี่ยนลาบุปเนาะเจนโรว่ายกกูชูดาวไอ้ไอ้ดอกยกกูชูจินเนี่ยกูชูเดยกตัวเองไหมส่วนเจนโรเนี่ย
ဟိုစိတ်ဝင်စားတဲ့အရှုခံကဝိပဿနာအရှုခံသူခုနစိတ်လွင့်သွားတဲ့ခါကျတော့ဒါစိတ်လွင့်လွင့်မှသိလိုက်ရောပဲပြီးရင်ဒီဟာကိုကျွန်တော်တို့ဒီထင်ရှားတဲ့ရုပ်သဘောကိုပြန်လာဖို့ဆရာကြီးကသင်ပေးတယ်လို့ဟိုကျွန်တော်နားလည်လိုက်တာပေါ့နော်အဲ့ဒါလေးရဲ့နောက်ပြီးတော့သူကဟိုလွင့်သွားတာကိုအိုက်ဘက်ကိုပို့ပြီးတော့အာယုံနေဆက်ပြီးတော့ဟိုလုံတာပေါ့မှန်မှန်လွင့်လွင့်မှန်သိလိုက်ရင်ပြီးသွားပြီပြီးရင်ကျွန်တော်တို့ရဲ့ဒီကျွန်တော်တို့ဝိပဿနာအားထုတ်တဲ့ချိန်မှာဒီကျွန်တော်ရဲ့ဝိပဿနာအရှုခံရုပ်သဘောတွေရုပ်ကိုပြန်လာပြီးတော့ထင်ရှားတဲ့ဘက်ကိုပဲပြန်လာဖို့အဲ့လိုနားလဲတာမှန်ပါတလားလို့ကျန်တဲ့သူတွေနဲ့ကျွန်တော်မေ့ချင်တော့ပါကျေးဇူးတင်ပါတယ်ไม่ไหนเนาะสิใช่ป่ะดิซินโอเคคือจะราน้าถามดีกว่าโอเคโอเคมันมาเลยโอเคมันมาเลยจะเอาคิดดูบาพี่รู้เลยสรเลยโหตมารู้อ่ะโหดีปอนเนาะตมารู้สีมาเลยอึ้งอย่าได้คิดปอนเนาะชาเนี่ยก็ดีเสียเลยนี่เจอท้าอ่ะคือคิดปอนเนาะအဲသူကတော့ဘယ်လိုမျိုးပြောလဲဆိုတော့တွေးရင်တွေးမှသိပြီးတော့ပေါ့စိတ်ဆိုတာတွေးမှာပဲနောက်သွားပြီးတော့သူကအကင်းဆုံးနေပြီးမရဘူးနောက်သွားပြီးတော့ဆုံးနေနေပြီးမရဘူးเนาะဟာငါတွေးရင်ညားလိုက်တော့ဟိုပါပေါ့เนาะဟိုစိတ်ကဝင်ထွက်လို့မရှိဘူးပြီးတော့ရောက်နေတယ်ဆိုတော့သွားပြီးဆုံးနေနေပြီးမရဘူးเนาะကိုယ့်ရဲ့အမှန်မှန်ဝင်ထွက်လို့ရမှာကိုဆက်ပြီးတော့တော့နေတယ်စိတ်ကကြီးကြောက်ပေါ့နောက်ပိုင်းရင်ကြီးတာသိပြီးတော့เนาะအော်သူကအကြည့်မခံဘူးလို့ပြောတယ်သိပြီဆိုတာနဲ့တခါလေသူကလည်းချက်သွားတာအဲ့တော့ငါကဘိုးပြောတယ်လို့ပေါ့နော်တခါတခါကြားလို့ရှိရင်သူက story တွေကိုရောက်သွားတယ်အဲ့ကြမ်းမှာတကြန်မှသူကသိသွားတယ်ဟောတွင်းနေပြီတွင်းနေပြီတွင်းနေပြီဆိုတော့သိပြီလိုက်လို့ရှင်သူရချက်သွားတယ်အဲ့ကြမ်းမီးမူလကူချမ်းညာကိုမီးရချိတိုင်းညာပေါ့နော်ရလာပြီတော့ဆက်ပြီးတော့လုံးလုံးပါနောက်အချိန်မောင်းများစွာသိကျင်လာတဲ့အခါဆိုလို့ရှိရင်နောက်ပိုင်းကြားလို့ရှိရင်တွင်းရဲ့အခါကဒီတွင်းရဲ့ content ပေါ့နော် story တွေကိုရောက်သွားတော့ပေါ့ပေးစာမှာပဲပြောပြပါမယ်။တတိယကပိုကောင်းလာတယ်။ပေးစာမှာသိလာမယ်။ကိုယ့်ရဲ့မူလကံတန်းပြန်လာ။နောက်ပိုင်းကျလို့ရှိရင်နည်းနည်းလေးပြေးမယ်ဆိုရင်တော့ကစပြီးပြီပေါ့နော်။အဲ့တော့ဒါလေးကကိုယ့်ရဲ့ပို့ပြီးတော့ပေါ့။လေးအကျင့်ပေါ့နော်။ဒီကတော့ practice ပေါ့။အဲ့လိုလေးကလည်းလုပ်ကြည့်ပါလေ။အဲ့တော့သူကဘာပဲဖြစ်ဖြစ်တွေးလိုက်တဲ့စီကအကြည့်မခံဘူးနော်။ပြန်ပြန်ပြီးတော့ပဲတွေးလိုက်တာနဲ့သိပြီးလိုက်တာနဲ့သူကချက်သွားတယ်ပေါ့။ဒီတွေးရ။အဲ့လိုလေး practice လုပ်သွားမယ်ကျွန်တော်တို့ဖြည့်ရှင်းသွားမှာပေါ့နော်မူလကံကြမ်းလေးပြန်လာလို့ဆိုတာမှန်ပါတယ်ဒီညာကိုပြန်လာတယ်နော်ဒါကြောင့်လို့ဆိုကျွန်တော်တို့ကဒီချိန်မှာကာယကိုရှုနေဆိုကျွန်တော်တို့အတွေ့အကြုံရှုတယ်ဒီဒီစိတ်ကမသိဘူးသွားလို့သိနေတယ်ဒီစာတွေးရတဲ့ content ကိုလည်းသိအဲ့တွေးရရဲ့ story ကြီးကိုလည်းသွားသိပေါ့နော်ဒီခါကျတော့တွေးရတဲ့စိတ်ကိုတခြားကြည့်နိုင်တယ်ဆိုအစုပ်ပိုင်းတဲ့တွေးနေတာကိုကြည့်ရဆိုတာအတိတ်ကိုသွားနေအခု talking ဥမာကျော်ဟိုသူကဒီ content ဟိုပါပေါ့နော်ဒီဟိုအတွေးတွေပါသွားလာတော့မဟုတ်သူကတွေးအတွေးဖြစ်သွားတာကိုအဲ့ဟာကိုသူကသတိနဲ့သတိရှိတယ်အတွေးဖြစ်နေတယ်ဆိုတာသူသိတယ်နောက်ပြီးတော့ဆက်ပြီးတော့အဲ့အတွေးအแทးကိုပါတာမဟုတ်တော့မဟုတ်လို့ကျွန်တော်နားလည်တာသူကဒီအဲ့ဒါဟိုဒီဒီဝိပဿနာအရှုခံဘက်ကိုပြန်လာဖို့မလာဘဲနဲ့ပေါ့နော်အဲ့အတွေးအထဲသူ့ရဲ့ဟိုက story တွေကိုရောက်သွားတာမဟုတ်အဲ့လိုကျွန်တော်နားလည်တာနော်ဒါတော့ဘယ်ဖြစ်ဖြစ်ပေါ့ဘယ်ဝဖြစ်ဖြစ်ပေါ့တွေ့တာတွေ့တာနော်ဘယ်ဝဖြစ်ဖြစ် object မှားသွားတာပေါ့နော် meditation သူ့ရဲ့ object ကသူကမှားသွားတာဟိုကျွန်တော်ရဲ့ဝိပဿနာ object စာသူကအဲ့တွေးလိုက်တွေးရောက်သွားတဲ့အကြောင်းကိုအဲ့ကောင်သွားပြီးတော့ object အနေနဲ့သွားယူလိုက်တယ်လို့ကျွန်တော်နားလဲတာဟို content ကိုတော့မဟုတ်ပေါ့နော်ဟိုမျောပါသွားတာမဟုတ်ဘူးဒီအပြင်ထွက်သွားတာဆိုတော့သူကအဲ့ဒါကို तू ကဒတိနဲ့ set ပြီးတော့လုပ်တယ်လို့ကျွန်တော်အဲ့လိုနားလဲလိုက်တာ
တော့တွေးရင်တွေးမှသိလိုက်ပြီဘယ်လိုပဲအဖတိြုစ်င်းပေါ့နော်ဘယ်လောက်ပြလိုက်ရင်လဒီပတ်နာရှုခံဘက်ကိုပြန်လာရခဲ့ပေါ့နော်ဟိုကျွန်တော်တို့ရှုခံဟာဝိပဿနာရှုခံမြေကိုလည်းစိတ်ကူပြန်လာရင်လားအဲ့တော့မြေခန္ဓာပေါ့မြေခန္ဓာကိုရှုခံတဲ့ပုံစံအမြင့်ကျင့်သွားခဏခဏကျင့်သွားနိုင်ရမယ်ကောင်းတယ်စက်တောင်းအဲ့ဒီနည်းနည်းထိထိတလေးတလာေးတဲ့ပတိုင်းမြကောင်းပြပြပြမကြောင်ဖြစ်နေဟုတ်တယ်အန်တီတီโอเคပါညလိုက်ပါဟုတ်နိုင်နိုင်ကျေးဇူးပါ Thank you ဒီစစ်တမ်ကျေးဇူးပါဗီလေဟာ Samsung SMA055F ဆင်းမျိုးဖိတ်ခေါ်ပါတယ်ရှင် Hello ကြားလောင်းနေရှင်ဟုတ်Samsung SM A055F ဆင်းရဲပေးမှုဖိတ်ခေါ်ပါတယ်ရှင်นะคุณพี่เต็มพอดีใช่ล่ะရှင်ลูกไม่มีอ่ะโอเคดูมันมีอ่ะดูเนี่ยน่าจะพุ่งช่วยมันคอนี่นะติအငယ်ဦးတွန်းကျော်အငယ်ဦးတွန်းကျော်တွေ့ကြုံလေးမျှဝေပေးပါဦးရှင်อ๋อโอเคทำมามิงลาบาโอเคค่ะจ้าบาลจ้าจ้บาาลบมาิเลงยจ้าบาเลยโอเคโอเคเสียใจมากเลยใช่ป่ะเนี่ยเนี่ยโอฮเคะมากใช่ครับเสียมาอีจนดีนี้ก็อุบงนี่สุดแล้วพระพี่เจ้าอุบงตัวสร้างเนาะอุบงไอ้เจ้ามาเลยเตียถ่ายเกยก็တော့เปลี่ยนแม้นล่ะล่ะปะเนาะโอเปเคลี่ยนแม้นล่ะတော့ဒီมาไอ้มาเตียถ่ายเนาะเนเน่โหเฉยเมฆก็ไม่ถ่ายได้ถ่ายดิเออตะแฟกก็เลยဟိုဒီခါနာတာလေတစ်ဖက်ပါတာပေါ့လေအမဲချိန်မျိုးတော့မထိုင်နိုင်ရဘူးဒါပေမဲ့ဟိုဟိုနေ့တွေကတွေ့ကြုံတယ်ဟိုမေးစရာတစ်ခုကတော့ရှိပါတယ်အချိန်ကလည်းတင်းကြီးရှိတော့အားရပါတယ်ဟဆုတ်ရပာါတတော်ယ်ကရှလင်ည်းမေးပါရှင်ဟဟုုတ်တ်ဟုတ်ဟိုဟိုကျွန်တော်ကဟိုပုံမှန်လမ်းကြောင်းကိုတော့ရောက်နေပြီလို့တော့ထင်တာပေါ့လေစိတ်ထဲမှာတော့ဟိုဟိုကိုရှူတယ်တတိထားပြီးတော့ဆရာမတို့ဒီဆရာကြီးရဲ့ principal အတိုင်းတတိထားပြီးတော့ဆောင်ကြည့်တယ်ကိုရှုတယ်ကိုရှုတော့ရုပ်ကိုတွေ့တယ်ပေါ့နော်ဟိုကျွန်တော်ကတော့နှာသွားပြင်းနေနှာသီးဝမှာဟိုတတိထားပြီးတော့လေထိတာကိုတတိထားပြီးတော့ရှုတာပေါ့အဲ့ဒီရှုတာ ਨੇ ရှုပြီးတော့ဒီပူရာကိုတော့မတွေ့ဘူးလေဝင်လေထွက်ကိုရှုရင်တော့တင်းတာကိုတော့တတိထားမိလို့ဆရာမရေဟိုတင်းတာတခုတွေ့တယ်အဲ့ဒီတင်းတာဒီဒီတင်းနာရဲ့အတိုးရောကိုလည်းသတိထားမိတယ်အဲ့ဒီသတိထားမိတော့ရှူရင်းနဲ့အဲ့ဒီဟိုတူတူနဲ့လိုရင်းပြောမယ်ဆိုရင်တော့အဲ့ဒီဝေဒနာပေါ်လာတဲ့အဆင့်ကိုရောက်လာတာပေါ့ဝေဒနာပေါ်လာတဲ့အဆင့်ကိုရောက်တော့ဝေဒနာကိုရှုတဲ့အခါမှာအဲ့ဒီဝေဒနာရဲ့နဲ့ပါလို့ဆိုပြန်လဲဆိုတော့ပုံရိပ်နဲ့အဲ့ဒီပရမတ်နဲ့ပြည့်ညက်ကျော်နေတာတော့တွေ့တာပေါ့လေအဲပြီးတော့ဆရာကြီးပြောသလိုပဲဒီပြင်းရက်ဘက်ကိုဟိုပရမက်ဘက်ကိုအာသူတာတာထုတ်ထုတ်နဲ့ဇောင်းထိုးပြီးတော့ဟိုဇောင်းထေးပြီးတော့အဲ့ဒီပရမက်ဘက်ကိုရှူတာပေါ့အဲ့ဒီရှူတဲ့အခါမှာဥပမာတင်းနေဆိုရင်အဲ့ဒီတင်းတာလေးတင်းတာတခုလည်းမဟုတ်ပေနဲ့အဲ့ဒီတင်းနေထေးမှာဟိုတင်းတာကိုအာယုံဆိုင်ပြီးတော့ကြည့်လိုက်ရင်အဲ့ဒီတင်းနေထေးမှာလှုပ်တာကိုတွေ့တယ်ဆရာမရေလှုပ်တာလေးတွေ့တယ်ပူတာလေးတွေ့တယ်အဲ့ဒီပူတာတို့လှုပ်တာတို့ဒီတင်းလာလို့လေဟိုတသမတ်တည်းမဟုတ်ပေနဲ့အဲ့ဒီအတိုးရောပေါ့သူရဲ့ volume အတိုးရောကိုလေတွေ့တယ်ပေါ့နော်အဲ့ဒီတွေ့တာကိုချူးချူးနေနေနဲ့နောက်ပိုင်းမှာအဲ့ဒီ
ချုပ်ပန်များလာတဲ့အခါမှာဘယ်လိုတွေ့လာလဲဆိုတော့အတင်းနာဆိုရင်အဲ့ဒီတင်းနာတစ်ခုကိုတင်းနာနဲ့ချက်ချင်းစိတ်ထဲကသီးလိုက်တယ်သီးလိုက်တဲ့စိတ်ကိုလည်းသီးလိုက်တယ်သီးလိုက်ပြီးတော့အဲ့ဒီစိတ်ဒီချက်ချင်းပဲအဲ့ဒီတင်းနာကောဟိုသီးလိုက်တဲ့စိတ်ကောကြောက်တော့တယ်ပေါ့နော်ကြောက်တော့တယ်ပြီးတော့နောက်တစ်ချက်ဟိုအဲ့ဒီတောက်တန်နဲ့ချက်ချင်းနဲ့နောက်တစ်ချက်တင်းနာပေါ်လာတယ်တင်းနာပေါ်လာတယ်ကိုလည်းစိတ်ကလည်းသီးလိုက်တယ်ဟိုအဲ့ဒီစိတ်ကတင်းနာနဲ့သီးလိုက်တဲ့စိတ်ကလည်းကြောက်တော့တာကိုတွေးလိုက်တယ်ပေါ့နော်အဲ့လိုပဲပူလာတွေကိုတွေးလိုက်တဲ့အခါမှာလည်းပဲတစ်ချက်ပူလိုက်တယ်ပူလိုက်တာကိုတစ်ချက်စိတ်ထဲကသီးလိုက်တယ်သီးလိုက်ပြီးတော့အဲ့ဒီပြန်ကြောက်တော့တာပေါ့နော်ကြောက်သွားပြီးတော့အဲ့ဒီနောက်တစ်ချက်ပေါ်လာတော့လေပေါ်တယ်ပေါ်လာကိုအဲ့ဒီခါကျတော့ပေါ်လာကိုမသီးလိုက်တတိမထမီပဲနဲ့အဲ့ဒီပေါ်လာတဲ့အာရုံကိုကြည့်တယ်နဲ့ပြန်ကြောက်တော့တာပေါ့နော်ဟိုအဲ့ဒီပူလာလည်းပျောက်တယ်အဲ့လိုပဲအလားတူပဲတင်းလာလည်းပျောက်တယ်ဟိုပေါ့နော်လှုပ်တာလည်းပျောက်တယ်ပေါ့ဆိုတော့အဲ့ဒါဒီဟိုကျွန်တော်ထင်နေတာကအဲ့ဒါဟိုဆရာတို့ဆရာမတို့ပြောတဲ့တေးတေးသိသိပြီးတော့ဟိုတေးတေးသိတာကိုပြောတာလားအဲ့ဒါလေးအချက်ကိုကျွန်တော်ကိုယ့်အကူတန်တရားဖြစ်နေပါတယ်အဲ့ဒါလေးဆရာမတို့ရှင်းပြပေးပါလို့ဥစီပြုလို့ဟုတ်ကဲ့ဒီပါခဲ့ဟုတ်ရန်ကောင်းတဲ့ဟိုတရားဓမ္မရှင်မခြင်းပါရှင်ဟုတ်ဆင်းရဲဘူးမယဉ်နိုင်ဖိတ်ခေါ်ပါတယ်ဟုတ်ဆင်းရဲပါရှင်ဟုတ်ပါဒီပါရှင်ဟုတ်တယ်ပါဟုတ်ကဲ့ဟိုဆရာဦးထွန်းကျော်မိလာပါနော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဆအဲ့ရတမော့မလာဆရာဦးထွန်းကျော်ကဟုတ်ကဲ့ရှင်ဟောနော်ဒီမကြားတော့ဘူးဆရာမအသက်ဟုတ်မယဉ်နိုင်လိုင်းလိုင်းအားလိုင်းမကောင်းဘူးနဲ့ဒီလိုင်းမကောင်းဘူးနဲ့ဒီဟုတ်တယ်မိုင်းနဲ့လိုင်းမကောင်းဘူးနဲ့ဟဟုတ်ုကဲ့ပတ်ါဆရာမလာဟုတ်တယ်နိုင်လေအဲ့တော့ဆရာဦးထွန်းကျော်ရဲ့ဟုတ်ကဲ့ဆရာဦးထွန်းကျော်ရဲ့ဟိုရှုမှတ်မှုလေးတွေဆွေးနွေးသွားတာလေးတွေကိုဝေမျှဝန်သာဖြစ်ရပါတယ်တာလူလည်းအများကြီးခေါ်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါအဲ့တော့ဒီဆုံးပေါ်မှာလည်းဆရာဦးထွန်းကျော်ရိုးရိုးသေသေလေးလေးစားစားနဲ့တရားဓမ္မပေါ်မှာအားထုတ်နေရလဲကျွန်တော်တို့အများမ်းတွေ့နေရတယ်လေအဲ့တော့လည်းတာလူခေါ်ပါတယ်ဟုတ်ကအဲ့ပခါုပုံမှန်လမ်းကြောင်းပေါ်ရောက်နေပြီလို့ဦးထွန်းကျော်ထင်တယ်ဆိုတာလေးကလည်းရောက်နေပါတယ်လို့ပဲဒါ appreciate လုပ်ပါစေရောက်ပါတယ်အဲ့တော့အာယုံကဝိပဿနာရဲ့အရှုခံအာယုံအမှန်လေးတွေကိုလည်းသိပြီပေါ့ဒီဝိပဿနာအာယုံအမှန်လေးတွေသိပြီဆိုရင်ဆောနာဆရာပြောသွားတယ်လေတမာရီကောင်းနေပေါ့အဲ့ဟုတတ်ော့ကဲ့ပါဒီတမာရီအနေနဲ့လည်းဒီအရှုခံအမှန်ပေါ်မှာသိပြီဆိုရင်ဒါတမာရီလိုပဲသုံးလို့ရတယ်အဲ့တော့နောက်တစ်ခုအကြတော့ဒီကိုယ့်ရဲ့ဒီအရှုခံအာယုံလေးတွေကလည်းပေါ်စေပေါ်ခိုက်ဖြစ်စေဖြစ်ခိုက်မှာပဲဒါလေးတွေကလည်းဦးထွန်းကျော်ရဲ့ရှုမှတ်စရအောင်မှာပဲပေါ်စေမှာပဲမရှိတာကိုတွေ့ရတယ်အဲ့ဒါလေးကိုသိနေစိတ်ကလေးကလည်းမရှိတာကိုတွေ့ရတယ်နောက်တစ်ခုသိနေတယ်အဲ့တော့သူ့ရဲ့ပေါ်လာတိုင်းသိပြတ်သွားတိုင်းသိဆိုတဲ့အခြေအနေလေးတွေကိုဦးထွန်းကျော်ကရှိနေတာဖြစ်တဲ့အတွက်လည်းညာလန်းပေါ်ကိုစရောက်နေပြီဆိုတာလည်းသိတာပါတယ်ဟုတ်ကဲ့ပေါ်မှာလဟမ်းကုြောတ်งကပေါ်ရောက်နေပြီလို့မိမိပုံမိမိထင်တဲ့အထင်ကအမှန်ကန်ပါတယ်လို့တကယ်တော့ကျွန်တော်တို့ကဒီဆွေးနွေးပေးတဲ့အခါမှာဒီလိုပဲဆွေးနွေးပေးလို့ရတာကျွန်တော်တို့ကိုယ်တိုင်ကိုယ်ကြားဒီဆရာလိုတယ်ဆိုတဲ့ဆရာတစ်တို့လိုဆရာဦးတစ်လွန်တို့လိုမျိုးသင်နေတဲ့ဆရာတွေရဲ့အခြေအနေလေးတွေကို나ယူရင်ကိုယ့်ရဲ့စူးစမ်းရင်းနေပြီးတော့ဒီအသည့်လေးတွေကိုများများသိသွားအောင်များများကျင့်ရတာပေါ့ဆရာဦးထွန်းကျော်ရဲ့ဟုတ်ကအဲ့ဲ့ပလိါုဆမရျာိုးကျင့်သွားရင်းနဲ့ပဲကိုယ့်ရဲ့အခြေအနေကောင်းလေးတွေကွက်ကူ confirm လောက်တာကလည်းတကယ်ကိုပဲအမှန်ကန်တဲ့လမ်းကြောင်းဖြစ်ပါတယ်လမ်းကြောင်းမှန်ပေါ်ရောက်နေပြီဆိုတာကိုလည်းကျွန်တော်တို့ဒီဟာသာဓုခေါ်တယ်ဟုတ်ပါတယ်နောက်ဝေဒနာရဲ့သဘောလေးတွေပေါ့နော်ဒီကိုရှုရင်ရုပ်တွေ့ရမယ်ရုပ်ကိုလည်းတွေ့ပြီရုပ်ကိုတွေ့တဲ့အခါမှာရုပ်တွေရဲ့မမြဲခြင်းရဲ့သဘောကိုလည်းတွေ့ပြီအင်တန်ကောင်းပါတယ်ညာလမ်းပေါ်ရောက်ပါပြီနောက်တစ်ခုပဲတရားထိုင်တဲ့အချိန်မှာဝေဒနာဆိုတဲ့ခံစားမှုသဘောကာယကဒုက္ခတွေကိုလည်းတွေ့တယ်ကာယကဒုက္ခတွေရဲ့သဘောလေးတွေကိုလည်းစူးစမ်းပြီးတော့စိတ်ဝင်တစားလေးလေ့လာတဲ့အခါမှာဦးထွန်းကျော်ကဒီကာယကဒုက္ခလေးတွေရဲ့အခြေအနေလေးတွေကနေပြီးတော့နောက်ထပ်ပူတဲ့သဘောလေးတွေတွေ့တယ်အဲ့ဒီအချိန်မှာဝေဒနာဆိုတာကမရှိတော့ဘူးကျွန်တော်တို့ကိုယ်အာယုံယူနေတာကဒီကာယကဒုက္ခတွေကနေပြီးတကယ်ပရမတ်စစ်စစ်ဖြစ်တဲ့
ဖြတ်ကနေပူလာဒါလေးကိုဖြတ်ကနေဟုတတ်ီကဲ့ပါသူကမဟုတ်ရှကိဲ့ဘပူါးဒီသဟုဘတ်ောကဲ့လေပးါတွေတည်နေတယ်ဆိုတာအဟင်ုမတ်ကတဲ့န်ကောင်းပါတယ်ဒါမှဝေနာနုပသနာရဲ့ရှုွက်လည်းဖြစ်တယ်အဲ့တော့ဆရာကြီးပြောတဲ့အတိုင်းကျွန်တော်တို့သင်ငယ်တုန်းအတိုင်းပြောရမယ်ဆိုရင်ကာယဝေဒနာဆိုတာလေးတွေကိုအနုပသနာအစဉ်လေးကြိုက်နေတာကိုလေဘုထွန်းကျော်ရဲ့ရှုမှတ်မှုဆွေးနွေးမှုမှာတွေ့ရတာပေါ့နော်ဟအုဲ့တ်တကဲ့ပါော့ဆရာဟောသာဓုအများကြီးခေါ်ပါတယ်အဲဒါလေးတို့ဒီလိုတွေ့တယ်ဒီလိုလဲရှုနေတယ်ဆိုရင်နောက်ထပ်နောက်ထပ်ဒီလိုတဲ့ပို့ပြီးတော့များများတွေ့အောင်ဆိုရင်များများအားထုတ်အောင်ပါပေါ့ဆရာဦးထွန်းကျော်ရဲ့ဒါဟုပတ်ဲကဲ့ပါဆရာကျွန်ဟတုော်တ်ကတဲ့ို့ပါဒီတိုင်းပဲဆက်သွားမှာဖြစ်ပါတယ်သာဓုမြဟတ်ုတ်ကဲ့ပါဟောဒကီျေနေ့ဇူးဝတင်ိရမောာက်လဆေွးေးဆနွေရးာဖွဲ့ခေါ်တဲ့အချိန်မှာဝင်ရောက်ဆွေးနွေးပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တဟော်တုို့တ်ဒီနေ့လည်းညဆယ်နာရီကျော်ပြီဆိုတော့ကျွန်တော်တို့ဇွန်ဝိုင်းလေးကိုနေပဲသိမ်ဝင်ပေးပါမမမြင့်နောက်ရက်တွေလည်းဆရာဦးထွန်းကျော်ဆွေးနွေးဖို့ဖိတ်ခေါ်ပါတယ်နော်ဆရာဦးထွန်းကျော်ဟုကတ်ကဲ့ပါနဆရာဲ့ဟုတ်ကဲ့ပမါမမိတ်ဆွေတွေတော်တော်များအကုန်လုံးနက်ဖြန်ဆိုလဲစုနန္နာတို့ဟုတ်တယ်နော်မုံမုံနက်ဖြန်စုဟုနတ်ော်တယ်ဟုတ်ကဲ့ဆရာဟုတ်စုနန္နာဆိုလို့ရှိရဒင်ီဆရာဒကြီီးနရော်ဲ့ခေါ်ကြချက်ကလေးတွေတောက်ကြစနစ်တင်းတွေခေါ်ကြချက်ကလေးတွေကိုစုနန္နာနေပြီးတော့ collection လုပ်ပြီးတော့ဓမ္မမိတ်ဆွေများကို share လုပ်ဦးမှာပါမြောက်ဝေပြောမှာအင်တန်စိတ်ဝင်စားစရာကောင်းတဲ့အခြေအနေကောင်းလေးတွေပါဒါလီယာတကယ်တော့ကိုဆရာရဲ့ဆွေးနွေးချက်ကလေးတွေကကို့မှာတကယ်ကိုပဲနှုတ်ဆောင်တစ်ခုအနေနဲ့တေချာလေးအေးမှတ်ပြီးတော့ကိုကျင့်လဲကျင့်မယ်ဒီနှုတ်ဆောင်လေးတွေဆရာဆွေးနွေးချက်လေးတွေကိုလည်းတင်ပေးချက်လေးကိုလည်းမှတ်တမ်းတွေတင်ပြီးတော့တေသေးချာချာလေးကိုကိုရဲ့အားထုတ်မှုနဲ့ apply လုပ်တယ်ဆိုလို့ရှိရင်အများကြီးဉာဏ်နေတည်တဲ့ပုံကောင်းကြမှာပါဟုတ်ကဲ့မှတ်တမ်းတင်ထားပါလေဆရာဟုโอတ်เคအปမျ่ิะวจดထားပါလေဟโอောเคကျปေ่ซะูติมาเลยสนับสสาธนุัขนอบพระคุณโอเคโอโอเคเคสาธุโอมเคาโอเคป่ะทีนี้ญาณวิปัตตนาเตียปวงเมียอาถุวาโซกุตุเตียซุยนิวีเมียไปยาโซกุตุกามุสุสุโลกุเมียไปเลยจ้าบาเมทีนี้ยะคูพิพิวตะเมียเนี่ยบากะกูนิบาเสยาญูตาหะนี่ปูมาส่องแจปูซองนะกาอิงสาอยู่ชีตะเมียอะลงซงบง30เกพิพิตะเมียวินิยะรุยาจาวาสีปิงะวีดีญาตวีตาทุโพสีโตตุตุเมียเมียเนี่ยอยู่รอมูจาบาบงดาสาธุสาธุสาธุปุตตเนี่ยเนี่ยเนี่ยอยู่รอมูจาบาบงสาธุสาธุสาธุปุตตเนี่ยเนี่ยเนี่ยอยู่รอมูจาบาบงสาธุสาธุสาธุธรรมเมษีมนมะเมียอาลองโอจันมาสีชันนาอยู่โยยาสันตะเมียอีวาจาบาสิ